အထုံနေတဲ့မတရားခਿੱတရဏံဖြစ်တော့ယနေ့ဟောကြားနာကြမယ်တရားတော်ကိုချမ်းသာရဖို့နေထိုင်မျိုးဖြင့်ရွတ်သေးစွာနာကြနိုင်ကြပါမည်သာသနာတော်တက္ကရာ2559ခုနှစ်လူတော်ဟောဟာကောဇာတက္ကရာ1385ခုနှစ်သရင်ကျော်လာဇန်ရှိရနေယနေ့ရွှေမင်းဝန်သာသနာရိပ်သာတို့ဓမ္မတောင်ဝနာကုသိုလ်တို့လံရောက်ရှိပူကြတဲ့ဓမ္မမာမကတရားလိုလံကြတဲ့ယောဂီသူတော်စင်များဘုန်းကြီးရဲ့တက်တော်66နှစ်ပြည့်မွေးနေ့ပူဇာမွေးနေ့ပူဇော်ပွဲမှာအထူးတရားအားထုတ်ပြီးတော့ဓမ္မပူဇာဖြင့်ပူဇော်နေကြတဲ့ယောဂီသူတော်စင်များဘုန်းကြီးဓမ္မဒါနတရားအလူပေးလူမှာကတော့ဓမ္မပရအထခရာမှာလာတဲ့စိတ်ကူးရှည်မရှိစိတ်ကူးရှည်မနေကြပါနဲ့ဆိုတဲ့တရားတော်လေးကိုဘုန်းကြီးဓမ္မဒါနတရားလူပေးလူမှာဖြစ်ပါကြံစည်စိတ်ကူးရှည်မနေကြပါနဲ့ဆိုတဲ့တရားတတိပေးတဲ့တရားလေးဗတ်တရားလေးဘာကြောင့်လဲဆိုတော့ဘုန်းကြီးရဲ့တက်တော်ဟာ66နှစ်ဒီရွှေမင်းဝန်သာသနာရိပ်သာကိုဘုန်းကြီးရောက်တဲ့အချိန်တုန်းက35နှစ်ဘုန်းကြီးဒီရိပ်သာကိုရောက်လာတာဘယ်နှစ်ကရောက်တယ်ကဲ35နှစ်ကရောက်လာပြီဆိုတော့ဒီကနေ့66ဆိုတော့31နှစ်ရှိသွားပြီဟုတ်တယ်မလားတရိပ်သားကိုဘုန်းကြီးရောက်တာ30နှစ်တနည်းရှိသွားအဲဒီ30နှစ်5နှစ်အရွယ်လေးကဘုန်းကြီးဒီရောက်လာပြီဒီတိုက်တာကိုဘုန်းကြီးဆောင်ရွက်တဲ့အခါကျတော့ဘုန်းကြီးကိုအားလုံးကစိုးရိမ်တကြီးနဲ့စောင့်ကြည့်နေကြတယ်ဦးစင်းလေးကငယ်လိုက်တာဦးစင်းလေးကငယ်လိုက်တာဥပရိယုတ်ကလည်းတဏ္ဍပြန့်ပြန့်နေဦးစင်းလေးဖြစ်မှဖြစ်ပါမလားအဲ့ဒီတုန်းက35နှစ်ဦးစင်းလေးဟာဒီကနေ့ဘယ်လောက်ဖြစ်သွားပြီလဲနေဖို့နဲ့တည်ဖို့ဘယ်ဟာကနေလဲတည်ဖို့နီးနေပြီနီးလာတဲ့အတွက်ဘုန်းကြီးစိတ်ကူးရှည်နေဖို့အချိန်နေမရှိတော့ဒါကြောင့်မို့ဘုန်းကြီးတို့ယောဂီများကိုလည်းစိတ်ကူးရှည်မနေစေချင်ဘူးစိတ်ကူးရှည်တယ်ဆိုတာနောက်မှဘယ်တော့မှဘယ်လမ်းမှဘယ်နှစ်မှဘယ်ချိန်မှဆိုတာအဲ့ဒါစိတ်ကူးရှည်နေတာကိုယ်ကရောအဲ့ဒီလအဲ့ဒီနှစ်အဲ့ဒီအချိန်ထိအောင်တည်တည်ချာချာနေဖို့ရတည်ကြပါမလားတည်ကြပါဘူးဗျာလုံးဝမတည်ကြဘူးလုံးဝမတည်ကြတဲ့အတွက်ကြောင့်မို့စိတ်ကူးတွေကိုရှင်းမနေပါနဲ့မိမိတို့လှုပ်တင်လှုပ်ထိုက်တဲ့အလုပ်ကိုမိမိတို့မြန်မြန်ညှိပြုလုပ်ဖို့ပါမြန်မြန်ညှိပြုလုပ်ဖို့ပါဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတော်တိုင်ဟောကြားထားတာအဲ့ဒီဒေသနာတော်လေးကိုဘုရားရှင်ကိုရောမြတ်ကြီးသာဝတိပြုံမှုဇေတဝန်ကြောင့်တရင်သုံးပြီးတော့နေစဉ်အချိန်ခါကာလမှာမဟာဒဏဝဏိဇာဆိုတဲ့ကုံတဲ့တထေးကြီးကိုမြတ်စွာဘုရားဟောကြားခဲ့တာဘုသူ့ကိုဟောကြားခဲ့တာဟေးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကမဟာဒဏဝဏိဇာစီဘာဥစ္စာတွေနဲ့တခါတည်းအယောင်းဝယ်ပြုတ်လုပြီးတော့နေတဲ့တထက်တကယ့်ကိုကုံတဲ့တထေးကြီးကိုမြတ်စွာဘုရားဟောခဲ့တာဣဒဝတံဝတိတံမိဣဒဟေမန္တဂိမမံဂိဂိမိတုဣတိပံလောဝိသိံတေတိအန္တရာယနာပု္ပဇတိတိဣဒဝတံဝတိတံမိဣဒဟေမန္တဂိမိန်တုဣတိပံလောဝိသိံတေတိအန္တရာယနာပု္ပဇတိတိဣဒဣမတမေဌာနေဣယယဌာနဣဒေတ၌ဣတိစီတင်စာဤမည်ဤမည်သောအမှုကိစ္စကိုကရွန်တော်ပြုလုပ်လျက်ဝတ္တံမိုးလီလာတို့ကလပလုံးဝတိတ္တမိနေလိုက်ပါဦးအံဟောမိုးလီလာမိုးတွင်ချိန်ကကလတော့ငါဘာလေးလှုပ်လိုက်ဦးမေဒီအချိန်မှာဘာလေးစိုက်ပြိုးလိုက်ဦးမေဒီအချိန်မှာဘာလေးရောင်းဝယ်လိုက်ဦးမေနဲ့ဣဒာဤမသမေဌာနေဤယဌာနဤဒေသ၌ဣတိစီတင်စာဤမည်ဤမည်သောအမှုကိစ္စကိုကရွန်တော်ပြုလုပ်လျက်ဝတ္တံမိုးလီလာတို့ကလပလုံးဝတိတ္တမိနေလိုက်ပါဦးအံဣရဣရဣမသမိဌာနေဣယထာနာဣဒေသ၌
ေဒင်စီဒင်စာအင်းမြေအင်းမြေသောမှုကိစ္စကိုကရုံတော်ပြုလုပ်လျက်ဟေမန္တဂိမိန်ဂိမိန်သူဆောင်းလေးလံຫນွေလေးလာတို့ကလပါလုံးဝသိတာမိနေလိုက်ပါဦးအံငါမှဒီကိစ္စတွေဒီကိစ္စတွေဆောင်းလာကြရင်ငါဆောင်းရွက်မင်းຫນွေလာကြရင်ငါဆောင်းရွက်မင်းအဲ့ဒီမှာမိုးလာကကလမှာငါဆောင်ရွက်မယ်ဆိုတဲ့အနေအချင်းဣဒာဣမသမိဋ္ဌာနိဣယထာနဣဒေသနဣဒိစီဒေသဣမီဣမီသောအမှုကိစ္စအကိုကရွန်တော်ပြုလုပ်ပွားများအထုလည်းပြုလုပ်လည်းဟေမန္တခေမေသူဆောင်းလီလာຫນွေလီလာကလပါလုံးဝတိတာမိနေလိုက်ပါဦးအံဣတိဤသို့ဘာလောလောဘဒေါသမောဟပျောထူမိုက်တော်သူသည်စိတ်တည်းသည်ကြံစည်းကစိတ်ကူးရှည်၍နေလေ၏မူလီလာမှာငါဘာလုပ်မယ်နှွေလာကြရင်ငါဘာတွေဆောင်ရွက်မယ်ဆောင်းလာကြရင်ငါဘယ်လိုနေမယ်အဲ့ဒီလိုလုပ်နေတယ်ဆိုတာစိတ်ကူးတွေနဲ့တွေ့တော်နေတာဘာနဲ့တွေ့တော်တာလဲစိတ်ကူးနဲ့လုပ်နေတာမိမိရဲ့ကြံစည်စိတ်ကူးမှုတွေနဲ့ຫນွေလမှာငါဘာလုပ်မယ်မိုးလမှာဘာလုပ်မယ်ဆောင်းလမှာဘာလုပ်မယ်ဆိုပြီးတော့စိတ်ကူးနေတာအဲဒီလိုစိတ်ကူးနေတဲ့ပုဂ္ဂိုလ်များဘာလို့လောဘဒေါသမောဟပျော့ထုမိုက်တော်သူသည်ဝိစိန်တေတိကြံစည်ကစိတ်ကူးရှည်၍နေလေ၏အတ္တနောမိမိအန္တရာယံပစ္စည်းမိအရေးအန္တရေဘေးကိုနတ်ဘုဇ္ဇတိမသိနိုင်ပါ၏သောကဒေါသတွေကဥစီပြီးတော့နေတဲ့အခါကာလကြတော့မိမိရဲ့အသက်အန္တရာယ်ဘေးကိုကိုယ့်ဟာကိုယ်ပြန်ပြီးတော့တတိမထားမိဘူးတဲ့အန္တရာယောအတ္တနောမိမိအန္တရာယောပျက်စီးမိအရေးအန္တရာယ်ဘေးကိုနတ်ဘုဇ္ဇတိမသိနိုင်ပါပဲကိုယ့်ကိုယ်ကိုယ်ပြန်ပြီးတော့တတိမထားနိုင်မဆင်းရဲနိုင်ဘူးအဲ့ဒီလိုဘုရားရှင်ကိုရောမြတ်ကြီးကမဟာဒါနမဟာဒါနဆိုတဲ့ကုန်းတဲ့တထေးကြီးကိုဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူတယ်။ဒါကြောင့်မို့ဘုန်းကြီးတို့ယောဂီများရောဘုန်းကြီးတို့ရောပေါ့။ကိုယ့်ရဲ့သိခြင်းတရားဆိုတာကဘယ်နေ့ဘယ်ရက်ဘယ်ချိန်မှသိမယ်ဆိုတာမသိဘူး။ငါဘယ်လမှဘာတွေလုပ်လိုက်ဦးမယ်ဒီနှစ်တစ်နှစ်တော့လေငါဘာတွေဆောင်ရွက်လိုက်ဦးမယ်နောက်နှစ်ကျမှနောက်ဆုံးတရားအထုတ်မယ်အရေးလေးတောင်မှဘယ်လကျမှကလို့တရားအထုတ်မယ်မိုးရင်းကြီးဆိုတော့မိုးရင်းနဲ့မကောင်းဘူး။ဆောင်းလာကြမှဆောင်းရောင်ပြန်တော့လည်းပဲအေးလိုက်တာမဖြစ်သေးဘူးຫນွေကြမှပြောင်းပြန်ပြီຫນွေရောက်ပြန်တော့လည်းပဲຫນွေကပူလိုက်တာမဖြစ်သေးဘူးအေးတဲ့ຢာတိလေးကြမှအချိန်ကြီးပြောင်းပြောင်းနေလိုက်တာအဲ့ဒီအချိန်ထိအောင်ကိုနေရမယ်ဆိုတာရောသိကြပါမလားမသိကြဘူးစီးပွားရေးလုပ်ငန်းတွေပဲဖြစ်ဖြစ်တခြားတခြားလူမှုရေးလုပ်ငန်းတွေပဲဖြစ်ဖြစ်ဆောင်ရွက်ရမယ့်ကိစ္စဟူသမျှတွေကိုမြန်မြန်ကြီးဆောင်ရွက်လိုက်တာကောင်းတယ်ဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်ကအဲဒီတာဝတိမြို့မှာရှိတဲ့မဟာဒနကုံတယ်ကြီးဟာဗာရဏတိပြည်ကိုဗာရဏတိပြည်ကနေပြီးတော့ပေါ့နော်ဗာရဏတိပြည်ကနေပြီးတော့ဝတ်ပန်းပဆိုးတွေပေါ့ဘုန်းကြီးတို့ဘုန်းကြီးတို့အခုဒီခေတ်ဒီကံနဲ့ပြောရမယ်ဆိုရင်ကတော့စစ်ဆိုးပန်းရိုက်ပေါ့ဗျာဒါဝတ်ပန်းပဆိုးတွေဒီအဲဒီမှာကုသုံဘရတ္တနာဝပန်းပွင့်ဖြစ်တတ်အကုန်တော်ဆိုတော့ဝပန်းတည်းဝပန်းပစိုးတည်းဝဋ္ဌာဏီအဲ့ဒီပစိုးတို့ဖြင့်ဘလောက်ထိအောင်လဲဆိုရင်အဲ့ဒီကုံတယ်ကြီးဟာဗာရဏတိပြည်ကနေပြီးတော့ခွန်ကြီးတို့ဟိုသံဝဋ္ဌိမြို့ထိအောင်လှဲ900နဲ့တင်ပြီးတော့သံဝဋ္ဌိမြို့မှာသွားပြီးတော့ကုံရောင်းကုံဝဲပြုမယ်သံဝဋ္ဌိမြို့ကလည်းပဲခွန်ကြီးတို့တောင်ထိပ်နက်ကပွဲတပင်ကြီးရှိတယ်ခွန်ရဲ့တိုင်တိုင်ဆင်းရင်ကျင်းပတဲ့တောင်ထိတ်နက်ခတ်ပွဲတပင်ကြီးရှိတယ်။အဲဒီပွဲအမိငါသွားမယ်ဆိုပြီးတော့သူ့ရဲ့အဝန်းအခြေတွေအယောင်းဝယ်ပြုဖို့အတွက်လှင်းအစီ900နဲ့တင်ပြီးတော့ဗာရဏတိပြည်ကနေထွက်လာ။ဘယ်ပြည်ကနေလဲဗျာ။ဗာရဏတိပြည်ကနေပြီးတော့တန်ဝဋ္ဌိမြို့ထိအောင်တန်ဝဋ္ဌိကြည်ထိအောင်ထွက်လာလေချာ။လှင်းစီ900ဘုန်းကြီးတို့အခုဒီကနေ့ဘုရားကရာသွားပြီးတော့ဘုရားပူဇာတဲ့ပုဂ္ဂိုလ်တွေဗာရဏတိမြို့ဆိုတာရောမြို့ဟောင်းရောမရောက်ခဲ့ဘူးလားဗာရဏတိမြို့ဟောင်းဆိုတာရှိတယ်တောင်ငါလုံးကာခိုးတဲ့ရာဇကျိုးဟိုကဗာရဏတိဆိုတာကဘုန်းကြီးတို့ဥမာရသော်ဗျာဓမ္မစက်ချတရားဟောတဲ့နေရာနန်းအဲဒီကဗာရဏတိ
အဲ့ဒီဗာရာဏသီနဲ့တာဝတိဆိုတာနိနိလေးတာအဝေးကြီးလားအဝေးကြီးဘုန်းကြီးတို့ဒီမှာတနေ့ခရီးလောက်မောင်းရတယ်လို့ထင်တယ်အဲ့ဒီမှာအဝေးကြီးပဲကမ်းနဲ့မောင်းလာတောင်တနေ့ခရီးလောက်မောင်းရတယ်လို့ထင်မှာအဲ့ဒီဗာရာဏသီကနေပြီးတော့အခုတာဝတိပြည်တာဝတိမြို့ကိုလာပြီးတော့ကုံရောင်းကုံဝယ်ပြုတာအဲ့ဒီမှာကုံရောင်းကုံဝယ်ပြုပြီးတော့မြစ်ကမ်းတစ်ဖက်ကိုရောက်တယ်ဒီဘက်ကန်းကနေပြီးတော့ဟိုဘက်ကိုကူးသွားယုံနေရှိတော့တာဝတိမျိုးရောက်အဲတော့ခရီးကလည်းဝေးတော့အာလုံးပင်မန်းလာနွားတွေလည်းပင်မန်းတယ်လူတွေလည်းပင်မန်းတယ်ပင်မန်းလာတဲ့အခါကာလကြတော့အဲ့ဒီမှာတထေကြီးကအာလုံးဒီဘက်ကန်းမှာဒီကနေ့တညတာနားကြရအောင်ဒီဘက်ကန်းမှာလဲတယ်အကုန်စုလဲတတ်ကြည့်အကုန်ချပြီးတော့တညတာနားကြမယ်ဆိုပြီးတော့အဲ့ဒီမှာနားအဲ့ဒီနားရဲ့အချိန်မှာပဲအဲ့ဒီနေ့ညတခါတဲ့လေကြီးမိုးကြီးတွေဆင်ပြီးတော့မိုးတွေရွာချလိုက်တာအဲ့ဒီဒီဘက်ကမ်းမှာသူတို့စောင့်နေကြတယ်ဒီမှာမြစ်ကမ်းပဲအဲ့ဒီမြစ်ကိုရေတွေဟာတခါတဲ့မိုးရေတွေတောင်ကြားရေတွေစီးဆင်းပြီးတော့မိုးတွေကလည်း9ရက်9လီရွာသုံးပုံရပါတယ်ကြည့်ရတာတောင်ပေါ်ကနေပြီးတော့ရွာသုံးတော့ရေတွေကစီးဆင်းတော့ရေတွေကဒလဟောစီးဆင်းတဲ့အခါကလည်းကြတော့လဲတွေဒီတဲမှာမဖြတ်ပြီးမကူရဲတော့မြစ်ထဲလည်းဖြစ်ချင်းဖြစ်မယ်ချောင်းလည်းဖြစ်ချင်းဖြစ်မယ်ပေါ့အဲ့ဒီမှာမကူရတဲ့အခါကလာကြောဒီဘက်မှာပဲနေရဟိုဘက်ကန်းကသံဝတိမြို့မှာတော့တောင်ထိန်လက်ကပွဲတပင်ကြီးဆင်းရဲကျင်းပပြီးတော့လူတွေဆူညံပြီးတော့ပျော်ရွှင်နေကြတဲ့အသံတွေတဲ့တဲ့ကြားနေရဒါပေမဲ့ဒီဘက်ကန်းကနေဟိုဘက်ကန်းကိုမကူနိုင်တဲ့အခါကလာကြတော့သူ့ရဲ့ဝပန်းတယ်တွေရောင်းမှုဝယ်မှုပြုလို့ရပါမလားမရတော့အဲ့ဒီမှာခုနှစ်ရက်တိုင်တိုင်မိုးတွေကရွာရေတွေကကြီးဆိုတော့ဘယ်လိုမှမကူနိုင်တဲ့အခါကလာကြတော့အဲ့ဒီမှာတောင်ထိန်လက်ကပွဲကြီးတာပြီးသွားတယ်ဒီတထေကြီးဟာဘုန်းကြီးတို့ဒီမှာကုံတဲ့တထေကြီးဟာဟိုဘက်ကိုကူးပြီးတော့မရောက်နိုင်မရောက်နိုင်တဲ့အခါကလည်းကြတော့ရောင်းဝယ်ပေါက်ကားမှုမပြုရတဲ့အခါကလည်းကြတော့တစ်ခေါက်တစ်ခေါက်လာဖို့ဆိုတာမလွယ်ဘူးအဲ့တော့မလွယ်တဲ့အခါကလည်းကြတော့ငါမိုးလေးလာနှွေလေးလာဆောင်းလေးလာတစ်နှစ်တာကလည်းပါလုံးငါဒီဝပန်းတွေတွေကိုရောင်းဝယ်ဖောက်ကားမှုပြုမယ်လို့သူစိတ်ထဲမှာအကြံစီဖြစ်တယ်စိတ်ထဲကအကြံစီပေါ်တာဘယ်ထဲကပေါ်တာလဲဟေးစိတ်ထဲကအကြံစီဖြစ်နေတာအဲလိုအကြံစီဖြစ်နေတဲ့မှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲဇေတဝန်ကျောင်းတော်ကနေပြီးတော့ဆွမ်းခံကြွားပြီးတော့လာအဲလိုဆွမ်းခံကြွားပြီးတော့လာတဲ့အခါနောက်ပါတန်ဃာတော်များနဲ့ဆွမ်းခံကြွားလာတဲ့အခါကလည်းကြတော့အဲဒီကုံတဲ့တထေးကြီးရဲ့စိတ်အကြံစီကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသိတော်မူတယ်။ဟိုကုံတဲ့တထေးကြီးကမိုးလေးလာ၊နှွေလေးလာ၊ဆောင်းလေးလာတနှစ်တာကလပ်ပါလို့ငါရဲ့ဝပန်းတယ်ရောင်းဝယ်မှုကိုဒီဗာရဏသီအဲဒီတာဝတိမြို့မှာခြေဆိုင်ပြီးပြုမှာပဲ။နောက်တစ်ခေါက်လာဖို့ဆိုတာမလွယ်ဘူး။ဒီဝပန်းတယ်အလုံးရောင်းဝယ်ပေါက်ကားပြီးပြီဆိုမှဒီတာဝတိမြို့ကထွက်တဲ့ထွက်ကုန်ဗာရဏသီပြည်မှာမရှိတဲ့ထွက်ကုန်တွေကိုငါယူသွားမယ်။ဟိုမှာပြန်ပြီးတော့ရောင်းဝယ်ဖောက်ကားမှုပြုမယ်လို့။အဲလိုစိတ်ကြံစီကြံစီနေတာကိုဘုရားရှင်ကိုရောင်မြတ်ကြီးမြင်တော်မူတဲ့အခါကာလကြတော့တိတံပါတုဂရိတဝါတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးပြုံးတော်မူတယ်။ဘုရားရှင်ကိုရောင်မြတ်ကြီးပြုံးလိုက်ပြီဆိုရင်သွားတော်တွေအားလုံးကရောင်ကြီးတော်တွေအကုန်လုံးထွက်လာတယ်။အဲဒီမှာသွားတော်တွေကနေပြီးရောင်ကြီးတော်တွေထွက်လာတဲ့အခါကြတော့ဟိုမှာညီပါနေမှာအာနန္ဒာသိတယ်။နောက်တော်ဘာကပါလာတယ်ညီတော်အာနန္ဒာကဘယ်လိုအကြောင်းကြောင့်ပြုံးတော်မူပါသလဲဗျာ။ဘယ်အကြောင်းကိုမြင်ရတဲ့အတွက်ကြောင့်ပြုံးတော်မူပါသလဲမြတ်စွာဘုရားလျှောက်တော်အဲ့ဒီမှာဘုရားရှင်ကိုရောင်မြတ်ကြီးကဒိဋ္ဌောတိအာနန္ဒမဟာဒနဝါနေဇောတိအာနန္ဒညီဘွားလေးမအာနန္ဒမဟာဒနဝါနေဇောမဟာဒနကုံတဲကြီးကိုမဟာဒနဝါနေဇောမဟာဒနကုံတဲကြီးကိုတေတရာသင်သည်ဒိဋ္ဌောမြင်ဤလောမြတ်စွာဘုရားမိတော်အာမဗန္တိဗန္တိရှင်ဘုရားအာမမြင်ပါလေဗျာတဲ့မဟာဒနတတိကြီးကိုဒီပြီးတော့မြင်ပါလေဗျာအဲဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလျှောက်တဲ့ခါကျတော့ဘုရားရှင်ကိုရောင်မြတ်ကြီးကသောအတ္တနောဇီဝိတန္တရာယအသာနိတဝါဣမံတံဝဆရံဣဒေဝဝတိတဝါဗန္တံဝိကိနေတုစိတ်တံမအစိတ်တံမကာတိတိသောထိုကုံတေကြီးသည်အတ္တနောမိမိဇီဝိတန္တရာယအသက်ဤအန္တရာယကိုအသာနိတဝါမသိမူ၍မိမိသိရတော့မယ်ဆိုတာကုံတေကြီးသိရလားက
ဲဒီကနေ့ဘုန်းကြီးတို့ယောဂီများရောဘုန်းကြီးတို့ရောသိရလားသိပါဘူးဒီနေ့သိမလားမနက်ပံသိမလားကြည်ကြည်ကြကြသိတဲ့ပုဂ္ဂိုလ်ရှိရလားသိပါဘူးအခုကုံတယ်ကြီးရောသူသိရတော့မယ်ဆိုတာသူ့ကိုယ်သူသတိထားမိရလားအဲဒီတော့သတိမထားမိဘူးဒါကြောင့်သောတို့ကုံတယ်ကြီးတရားတဏှမိမိဇိဝိတန္တရာယောအသက်ဤအန္တရာယ်ကိုအာသာနိတဝါမသိမူ၍ဣမံတံဝဆရံဤနှစ်တို့ကာလပါလို့တနစ်တာကလပ်ပါလို့ຫນွေမိုးဆောင်ဣမံတံဝဆရံဤတနစ်တို့ကာလပ်ပါလို့ဤဒေဝဤမျက်နှာ၌သာလျှင်ဝတိတဝါနေ၍ဗန္တံပသောဗန္တာကိုဇိပသောဗန္တာကိုဝိကိနိတုံရောင်းဝယ်ပေါက်ကားခြင်းကစိတ်တံစိတ်အကြံစီကိုအာကာသည်ပြု၍နေလေ၏ဟာဒီနေ့တစ်နှစ်လုံးဟောဒီမြေကမ်းနားမှာပဲဒီမြေကမ်းနားမှာပဲလက်တက်ကြီးကိုတခါလဲဝိုင်းပြီးတော့လက်တက်ကြီးနဲ့ဝိုင်းထားပြီးအလင်မှာတဲမန်းတက်ကြီးထိုးအဲဒီမှာတဲမန်းတက်ကြီးထိုးပြီးတော့အဲဒီမှာအလင်မှာနေမယ်ဒီမှာပဲရောင်းဝယ်ပေါက်ကားမှုပြုမယ်ဘလောက်ကြာကြာရောင်းဝယ်ပေါက်ကားမှုပြုမှာလဲတစ်နှစ်ကာလပါလုံးຫນွေရောမိုးရောဆောင်းရောသူပန်လာတဲ့ဝပန်းတွေတွေကလည်းပဲလဲနေအစည်းဘလောက်လဲ900ဆိုတော့အများကြီးအဲ့တော့ဓာရီကုံအောင်ဆိုတော့တစ်နှစ်လောက်ကိုသတ်မှတ်ထားမှကုံမှာဆိုတော့ငါတစ်နှစ်တကာလပတ်လုံးဒီမြေကမ်းနားမှာပဲရောင်းဝယ်ပေါက်ကားမှုပြုမယ်လို့သူ့ရဲ့စိတ်အကြံစီချမ်းစီတယ်အဲ့လိုစိတ်အကြံစီချမ်းစီနေတော့ခါကြတော့ဘုရားရှင်ကိုရောမြတ်ကြီးသိတယ်သိတဲ့အတိုင်းလည်းပဲမြတ်စွာဘုရားပြုံးတယ်သူအဲ့လောက်ကြာကြာနေရမှလားမနေရဘူးလားနေရပါဘူးသူအဲ့လောက်ထိအောင်မနေရတော့ဘူးသူတရားတော်မှာအဲ့ဒီလိုတရားမှာကိုမသိတဲ့အတွက်ကြောင့်မို့သူကြံစည်နေတာစိတ်ကူးနေတာဒီနေ့ဘုန်းကြီးတို့ယောဂီများရောဘုန်းကြီးတို့ရောဘုန်းကြီးကိုယ်တိုင်ဆိုရင်လည်းပဲစိတ်ကူးနေတာသာသနာအတွက်ဘုန်းကြီးစိတ်ကူးနေတယ်ဘုန်းကြီးရဲ့တောရိပ်သားကြီးကိုဘုန်းကြီးကဒီတရားဓမ္မတွေအားထုတ်တဲ့ပုဂ္ဂိုလ်တွေကိုစနစ်တကျဘုန်းကြီးဆောင်ရွက်ပေးခြင်းနဲ့စနစ်တကျဆောင်ရွက်ပေးခြင်းနဲ့အခုဒီရိပ်သားမှာဆိုရင်ယောဂီရက်ရှိယောဂီတွေကလည်းဒီနေရာမှာပဲမနေ့ကတနေ့ကမှရောက်လာတဲ့ပုဂ္ဂိုလ်ယောဂီအသစ်တွေကလည်းဒီနေရာမှာပဲနေတော့လေအတူတကွတရားအားထုတ်တော့လည်းပဲဓမ္မယုံတစ်ခုလည်းအတူတူအားထုတ်ရတယ်အဲလိုအတူတူနေထိုင်ကြတော့တရားအားထုတ်လို့စိတ်တည်ငြိမ်မှုတမာတိရပြီးတော့နေတဲ့ပုဂ္ဂိုလ်ကြတော့တရားအာယုံလေးနဲ့ပဲကိုယ့်အကူရှုမှတ်မှုလေးနဲ့မြဲပြီးနေခြင်းနဲ့ဒါပေမဲ့မနေ့တနေ့ကမှရောက်လာတဲ့ယောဂီပုဂ္ဂိုလ်များကြတော့တရားကိုစူးစူးဆိုက်ဆိုက်အားထုတ်လို့ရရလားစိတ်ကရောငြိမ်သလားမငြိမ်ဘူးလားစိတ်မတည်ငြိမ်တော့ဝေဒနာတွေကရောမပေါ်ဘူးလားအဲဒီတော့စိတ်ကလည်းပြန်လို့ဝေဒနာတွေကလည်းထွက်ဆိုတော့တရားအာယုံထဲမှာသူ့စိတ်ထားလို့ရသလားမရဘူးမရတဲ့အခါကလည်းကြတော့စကားပြောချင်တာစကားပြောဟိုလူနဲ့တွေ့စကားပြောဒီလူနဲ့တွေ့စကားပြောရှုမှတ်မှုမသိလို့လည်းပဲတခါတရံမှာဘယ်လိုရှုမှတ်ရမလဲဘယ်လိုရှုမှတ်ရမလဲမသိမေးအဲ့တော့တကယ်တမာရီရနေတဲ့ပုဂ္ဂိုလ်အတွက်အနှောက်အယှက်မဖြစ်ဘူးလားအဲ့ဒီလိုယောဂီတွေကိုအနှောက်အယှက်မဖြစ်ရအောင်ဘုန်းကြီးသောမနာရမရွှေမင်းဝန်သာသနာရေးတာသူ့အဆင့်လေးနဲ့သူ10ရက်တန်အားထုတ်မဲ့ပုဂ္ဂိုလ်ကိုပထမအဆင့်နဲ့ဖြတ်ထားမယ်10ရက်အားထုတ်မဲ့ပုဂ္ဂိုလ်ကဒီနေရာဒီနေရာမှာပဲနေရမယ်ဒီဓမ္မယုံမှာပဲတရားထုတ်ရသီးတန်အဲ့ဒီ10ရက်အားထုတ်လို့10ရက်10ရက်10ရက်အားထုတ်လို့အားထုတ်နည်းကိုပိုင်ပိုင်နိုင်နိုင်သဘောကျသွားပြီ။အဲ့ဒီလိုသဘောကျသွားတဲ့ပုဂ္ဂိုလ်တကယ်ကိုပေါ့ပေါ့မြောင်မြောင်ကထိထိရောက်ရောက်အားထုတ်တော့မယ်။တကယ်အမတ်ကိုစစ်စစ်ဆတ်ဆတ်အသေးစိတ်အမှုရာတွေကစပြီးနိုးစိတ်ကစအိပ်ပျော်စိတ်ကြအောင်ရှင်းအမတ်နောက်အမတ်ငါစက်အောင်ကြိုးစားမှတ်တော့မယ်ဆိုတဲ့ပုဂ္ဂိုလ်အတွက်အနှောက်အယှက်မပေးအောင်အနှောက်အယှက်မရှိအောင်သူ့ကိုတည်တဲ့နေရာထိုင်ခင်းပေးခြင်း ਨੇ အားထုတ်တဲ့နေရာမှာလည်းပဲတည်တဲ့ဓမ္မယုံနဲ့ဘုန်းကြီးထားခြင်း ਨੇ အဲဒီလိုယောဂီကိုတကယ်အလုံးလုံးမဲ့ပုဂ္ဂိုလ်ကိုတကယ်တည်တဲ့ခွဲထားမယ်တရားကိုလေ့လာတဲ့ပုဂ္ဂိုလ်အတွက်အားမထုတ်တခုသေးလို့အားထုတ်တဲ့ပုဂ္ဂိုလ်အတွက်10ရက်10ရက်အားထုတ်တဲ့ပုဂ္ဂိုလ်ရက်တူဓမ္မကိုရက်တူနေရာလေးပဲထားမယ်တကယ်ရက်ရှိအလုံးလုံးတော့မယ်ဆိုတဲ့ပုဂ္ဂိုလ်ကိုရက်ရှိနေရာထားမယ်အဲဒီလိုယောဂီတွေကြာကြာနန်းနာတရားအသိဉာဏ်တွေပေါ့မြောက်အောင်အားထုတ်နိုင်ဖို့ဆိုပြီးတော့ဘုန်းကြီးစိတ်ထဲမှာသာသနာအတွက်ငါဘယ်လိုလုပ်ပြရမလဲယောဂီတွေအတွက်ငါဘယ်လိုလုပ်ရမလဲဆိုပြီးတော့ဘုန်းကြီးစိတ်ကူးတွေရှင်းနေတယ်ဘုန်းကြီးဒီကနေ့66နဲ့ဒီနေ့သေခြင်းလဲသေမယ်မနေ့ဖန်သေခြင်းလဲသေမယ်
ဓမ္မဘောဘူးဆိုရင်ဒီ66နှစ်အတွင်းလည်းသိခြင်းလည်းသိမယ်66နှစ်ဟာ12ရက်နေ့မှာပြည်မှာဘယ်နေ့မှာပြည်မှာကြည်ကြားတဲ့ရောမသိနိုင်ဘူးလားသိနိုင်တာပဲတကယ်လို့သိသွားရင်ဘုန်းကြီးရဲ့စိတ်ကူးကြီးအလကားပဲစိတ်ကူးရှည်နေတာအဲ့ဒါကြီးစိတ်ကူးမရှည်ဘဲနဲ့ဘုန်းကြီးတရားကြီးတွေလုံးလုံးနေရမှာဟုတ်တယ်မို့လားဘုန်းကြီးအလုပ်ကြီးတွေလုံးနေရမယ်ယောဂီတို့ဆိုရင်ဒါနကောင်းမှုပြုမယ်ဆိုရင်လည်းပြုရမယ်သီလဆောင်မယ်ဆိုရင်လည်းဆောင်ရမယ်ဘာဝနာပွားမယ်ဆိုရင်လည်းဘာမှရက်တည်လားညစ်တည်ဆောင်မနေနဲ့အခုကျမ်းပါတယ်အခုအချိန်လေးငါအခုထပ်သွားမယ်ဘုသူ့မှာတိုင်မဲမနေနဲ့အထုပ်လေးဆွဲပြီးလာလိုက်ရှင်မင်းဝန်ရိတ်တာမြို့ရိတ်တာနာမလားတောရိတ်တာနာမလားလာခဲ့အချိန်မရွေးအထုပ်လေးဆွဲပြီးလာခဲ့ဒါပြီးပြီကိုလုချင်တဲ့အချိန်ကိုကိုလုရမယ်ဒီရိတ်တာဆယ်စကန်းလေးဖွင့်တဲ့ရိတ်တာမဟုတ်ဘူးတကယ်လို့တလမှာတစ်ချိန်ဆယ်စကန်းဖွင့်နေဆိုရင်ကိုကလည်းအထုပ်ချင်တဲ့ဌာနရှိတယ်ဆယ်စကန်းလေးဖွင့်နေရင်လည်းကြုံမှသာတရားဝင်လို့ရမယ်ဟုတ်တယ်မလားအခုဘုန်းကြီးရိတ်တာကနှစ်ပေါက်ဖွင့်ထားတာဆိုတော့ဘယ်အချိန်ကိုကဆရာအထုတ်ချင်တဲ့စိတ်ဆန္ဒပေါ်တယ်ပေါ်တဲ့အချိန်လေးကိုလာလို့မရဘူးလားဒီရိတ်တာမှာအမြဲတမ်းယောဂီဟာရာကြောရှိနေတယ်အမြဲတမ်းဒါကိုတယောက်တည်းမဟုတ်ဘူးကိုလာချင်တဲ့အချိန်ကိုလာအထုတ်လို့ရတယ်အဲ့ဒီလိုအထုတ်လို့ရတာဒါကြောင့်မို့အခုလည်းပဲဘုန်းကြီးမှလည်းပဲစိတ်ကူးရှိတာအခုယောဂီမှလည်းပဲအခုစိတ်ကူးရှိနေမှာအခုတရားနာတာပြောရတာတရားနဲ့အာရုံရောက်ချင်မှရောက်မှာစိတ်ကတရားနေပြီးတော့တရားဝဲပြီးပြန်သွားရင်ရွှေကုံတက်ရကောင်းမလားခမဲတို့စိတ်ထဲမှာရှိကောင်းရှိနေလိမ့်မယ်နော်အိမ်တန်းပြန်ရကောင်းမလားဒါစိတ်ကူးကြီးရှိနေတာရွှေကုံလည်းရောက်ချင်မှရောက်မှာလမ်းနဲ့ဖြတ်ပြီးတော့မသိနိုင်ဘူးလားကားတွေကကျန်းလိုက်တာမှလွန်လို့ကမ်းလမ်းကိုမထွက်ရဲဘူးကြောက်ကမ်းလည်းကြောက်တာပဲခွေးလည်းကြောက်တာပဲခွေးတွေကလည်းပေါ်လိုက်တာလွန်လို့မတော်လို့ခွေးယူကပ်ရင်လည်းမသိနိုင်ဘူးလားဒီနေ့ကပဲဖတ်ကြည့်လိုက်တယ်တရင်စာလေးဖတ်ကြည့်လိုက်တယ်ခွေးယူကမြင်းကိုကြိုက်တယ်မြင်းကယူပြီးတော့လူတွေလိုက်ကြိုက်တာလူတွေဒုက္ခရောက်ပုံဒါမှမဟုတ်ခွေးကလည်းကြောက်เสียမကောင်းဘူးလားသိနိုင်တယ်သိနိုင်တယ်ဘုန်းကြီးတို့ယောဂီများဒါကြောင့်မို့ကိုယ့်ကိုယ်ကိုယ်ဒါမှမဟုတ်စိတ်ကူးတွေရှင်းမနေချမ်းနဲ့လှုပ်တဲ့နာတွေနေနေလားမြန်မြန်လားမြန်မြန်ဒါကြောင့်မို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီမှာဒီမာဒနာကုံတယ်ကြီးဟာသူစိတ်ကူးတွေရှင်းနေတယ်စိတ်ကူးတွေရှင်းနေတယ်အဲ့ဒီတော့ဒီလိုဆိုရင်ဘာလုပ်ပေးရမလဲဗျာမြေတော်အနန္တကမေးတဲ့ဗန္ဒီအရှင်ဘုရားတတ္တထုကုံတေကြီးအားတဲ့အန္တရာယောအန္တရေတိကိမ္ပဏဘဝေတ္တိကိမ္ပဏဘဝေတ္တိအဘယ်သို့ဖြစ်နေတတ်ပါနည်းဗျာအဲ့ဒီကုံတေကြီးဘာများဖြစ်မှလဲဗျာသူဘယ်လိုအန္တရေတိများကြုံတွေ့မှလဲတဲ့အဲ့လိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမေးလျှောက်တော့မြတ်စွာဘုရားကအာနန္ဒညီပွားလေးမှာအာနန္ဒအမဩဖြစ်လက်တန့်သည်တတဟခொနည်းတားလျင်းနဲ့တတဟမေဝခொနည်းတားလျင်းစီဝိတ်တဝါအသက်ရှည်၍သောတောကုံတေကြီးသည်မေစုမူခေသေမင်းဤခရွင်းဝ၌ပဋိဋ္ဌာပဋိဋ္ဌတိကြလက်တန်ခொနည်းဖဲကြံတော့တယ်သူနေဖို့ဘယ်နည်းဖဲကြံတော့တာခွန်ရဲ့ဖဲကြံတော့တာသူကဟိုမယ်ဒီမှာကုံသွဲရောင်းဝယ်မှုကြီးလုပ်ဖို့ဘယ်နှစ်နှစ်စိတ်ကူးထားတာလဲတဲ့တနှစ်တာဘာလို့စိတ်ကူးထားတာသူကစိတ်ကူးနေတာသူနေဖို့ရာကလူဘဝမှာနေဖို့ရာဘယ်နှစ်ရဲ့ဖဲကြံတော့တယ်ဒါကြောင့်မို့အာနန္ဒညီပွားလေးမှာအာနန္ဒတဲ့သတ္တဟံမေဝခွန်ရဲ့တာလျင်းစည်းဝေတဝါအသက်ရှင်၍သောတောကုံတဲ့ကြီးသည်မေဇုမူခေသေမင်းဤခရွင်း၌ပဋိဒတိကြလတံတဲ့ခွန်ရဲ့ဖဲကြံတော့တယ်တဲ့သူနေဖို့မရှိတော့ဘူးတဲ့ဒါကြောင့်မို့ခွန်ရဲ့ဖဲကြံတော့တယ်အဲလိုခွန်ရဲ့ဖဲကြံတော့တယ်အတွက်ကြောင့်မို့သေဖို့ရာတွေနင်းနေပြီနင်းနေပြီဖြစ်တဲ့အတွက်ကြောင့်မို့သူလှုပ်တင်လှုပ်ထိုက်တာတွေမြန်မြန်ကြီးပြုတ်လှုပ်တင်တယ်လို့ဘုရားရှင်ကိုရောမြတ်ကြီးကရေစီဝါကိစ္စအာတ္တပံကောစင်ညာမရဏသူဝေနဟိနောသင်္ကရတေနမဟာသီနိနမေစုနာဒီတေသနာကိုမြတ်စွာဘုရားဟောပါသူဝေနဖန်က၌ဇီဝိတံဝါအသက်ရှင်၍နေရဥမြေကို၎င်းမရဏဝါသေရမြေကို၎င်းကောစင်ညာဘဲသူသည်ဧကတိတိသိနိုင်ပါအနိဘုန်းကြီးလည်းမသိဘူးသေရမယ်နေရယောဂီတို့ဟောသိရလားမနဖန်နေရမယ်မနဖန်သေမယ်ဆိုတာဘယ်သူမှမသိနိုင်ဘူးလေဒါကြောင့်မို့သူဝေနိဗ္ဗာန်က၌သိဝိတံဝါသက်ရှင်၍နေရဥမြီကို၎င်းမရဏဝါသေရမြီကို၎င်းကောစင်ညာဘယ်သူသည်ဧကတိတိသိနိုင်ပါအနိဣတိဧသောနှလုံးသွင်း၍အာတ္တပံပြုပွဲကိစ္စမှန်သမျှတွေကိုဘ
ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်နေဆိုရင်ဒါနကောင်းမှုတွေပြုဖို့သီလတွေစောင့်ဖို့ဘာဝနာတွေပွားဖို့ဒီလိုကုသိုလ်ကောင်းမှုတွေပြုဖို့အတွက်ရက်တွေလတွေနှစ်တွေရွှေ့ရမှလားမြန်မြန်လားဒါကြောင့်အတ္တမပြုဖွယ်ကိစ္စမှန်သမျှတွေကိုဣဇိဝံနိဗ္ဗာန်တပ္ပနိယမွေယနေ့ပင်လင်ကိစ္စအချိန်မဆိုင်မဲနဲ့တစ်ချိန်နဲ့ပြုလို့အပ်ပါပြီမြန်မြန်ကြီးပြုလို့ပါလေဘာကြောင့်မြန်မြန်ကြီးပြုလို့ရမှလဲဆိုရင်ဟိနိဗ္ဗာန်သေမီရှင်းပြဟုမသိနိုင်ခြင်း၏အကြောင်းတော်ကားတဲ့မဟာသီနိနာရေမီအစိမ့်လက်နေယောဂါစသည်ဖြင့်သေစေနိုင်ကြောင်းစစ်တီပေါင်းများစွာရှိသောစေနာမေဇူနာသေမင်းဟုခေါ်သောသေခြင်းတရားနှင့်နောငါတို့အားသင်္ကရံရေချင်းပေးထားခြင်းတစုံနဲ့ဆောင်ပေးထားခြင်းခုခံတိုက်ခိုက်နိုင်အောင်စစ်တီဘုပါစုဆောင်ထားခြင်းသည်နာအာတိမရှိဟုအမှန်ပါမိမိတို့မှာဘုန်းကြီးတို့ယောဂီများရေနေရောမသိနိုင်ဘူးလားမင်းနေရောမသိနိုင်ဘူးလားလေနေရောမသိနိုင်ဘူးလားအစိမ့်လက်နဲ့ဒီနေရောမသိနိုင်ဘူးလား96ပြသောယောဂဝေဒနာတို့ဤနေရောမသိနိုင်ဘူးလားနောက်ဆုံးဒီလိုရေနေရဲ့အန္တရာယ်တွေနဲ့ရောမသိနိုင်ဘူးလားကဲသိစေနိုင်တဲ့စစ်တီတွေကနည်းနည်းလေးလားအများကြီးလားအဲ့ဒီတေမင်းရဲ့စစ်တီတွေနဲ့မိမိတို့ကရက်ချင်းပေးထားတာများရှိသလားမလာခဲ့ပါနဲ့ဦးငါမှဘာလို့လုံးမလို့ငါဘာလို့လုံးเสียရှိသေးတယ်ဒါတွေအတွက်လုံးပြေเสียရှိသေးတယ်သမီးအတွက်လုံးပြေเสียရှိသေးတယ်မိမိအတွက်လည်းမိမိဘာလို့လုံးဦးမယ်ဆိုတာလေအဲ့ဒီလိုလုံးเสียရရှိသေးလို့ငါစီကိုမလာပါသေးနဲ့ငါကိုမခေါ်ပါသေးနဲ့နေပါအောင်လို့ဘယ်နှစ်ပေးရဲ့ဘယ်ချင်းပေးခါကလာငါအသက်ဘယ်ရွယ်ချမ်းမှလာခေါ်ပါရက်ချင်းပေးထားတာများရှိသလားမိမိတို့သင်မိတ်ကြသွားတဲ့ပုဂ္ဂိုလ်ဆိုရင်တဆုလက်ဆောင်ပေးမယ်ဆိုရင်လည်းပေးလို့မရဘူးလားသင်မိတ်ကြတဲ့ပုဂ္ဂိုလ်ဆိုရင်တဆုလက်ဆောင်ပေးလို့ရသေးတယ်ဒါပေမဲ့လို့ဘုန်းကြီးတို့ဟောဒီမှာသင်မင်းကြီးနဲ့မြဲတမ်းရင်ဆိုင်နေရတဲ့ပုဂ္ဂိုလ်ဟာအဲ့ဒီသင်မင်းကိုမိမိတို့ကနေပါအောင်လမ်းမခေါ်ပါသေးနဲ့ဘယ်နဲ့နေပါခေါ်ပါလို့တဆုလက်ဆောင်ပေးထားတာရောရှိသလားမရှိဘူးဗျာနောက်ပြီးတော့ဒီသိမင်းလာလို့ရှိရင်မင်းကလည်းသိမင်းမင်းရဲ့စစ်တီတွေနဲ့လာငါလည်းပဲမင်းကိုပြန်ပြီးခုခံတိုက်ခိုက်မယ်ဆိုတော့ကိုယ့်ဘက်မှာစစ်တီအင်အားစုဆောင်းထားတာရောရှိသလားမရှိဘူးဆိုတော့သိမင်းကလာခေါ်ရင်လိုက်သွားရုံပဲရှိတာပဲဟုတ်တယ်မို့လားအဲ့တော့ကိုယ့်ဘက်ကဘာမှမရှိတော့သိမင်းလာခေါ်ရဲ့အချိန်လိုက်ရမှာဆိုတော့ကိုယ့်ဘက်ကပြည့်စုံတင်ပြည့်စုံတိုက်တဲ့ဒါနကောင်းမှုတွေသီလကောင်းမှုတွေဘာဝနာကောင်းမှုတွေမြန်မြန်ကြီးပြည့်စုံထားဖို့မလိုဘူးလားကိုယ့်ဘက်ကဓာရီအင်အားပြည့်စုံထားပြီဆိုရင်သေမင်းလာခေါ်ရောကြောက်စရာလိုသေးရဲ့လားမလိုပါဘူးဗျာအင်အားရှိရင်ရင်ဆိုင်ရဲတယ်ဘုန်းကြီးတို့ယောဂီများဟုတ်တယ်မလားဘာပဲဖြစ်ဖြစ်ကိုယ့်ဘက်ကပြည့်စုံနေရင်ဘသူနဲ့ဖြစ်ဖြစ်ရင်ဆိုင်ရဲတယ်ပညာချင်းပြိုင်ကိုယ့်ဘက်ကပညာတွေတက်မြောက်နေရင်ပညာချင်းရင်ဆိုင်ပြီးတော့ရှင်ပြိုင်ရဲတယ်မိမိတို့ဒီမှာအာအင်ပလာချင်းပြိုင်မယ်ဆိုရင်လေကိုယ့်ဘက်ကအာအင်ပြည့်စုံနေရင်ရင်ဆိုင်ရဲတယ်ပြိုင်ရဲတယ်ပစ္စည်းဥစ္စာတွေမိမိဘက်ကပြည့်စုံနေတယ်ဆိုရင်လည်းပစ္စည်းချင်းရှင်းပြိုင်ပဲဆိုပြန်ရဲတယ်မပြည့်စုံရင်ပြန်လို့ရပါမလားကိုယ့်ဘက်ကကုသိုလ်တွေပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာသေမင်းနဲ့ရင်ဆိုင်ရရင်ဘာမှကြောက်စရာမလိုဘူးဒီမြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးစွန့်ပစ်ပြီးတော့ရွှေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးကိုရမှာနတ်ခန္ဓာကိုယ်ဘာခန္ဓာကိုယ်လဲအေးဒါကြောင့်မို့ဘုရားရှင်ကိုရောင်မြတ်ကြီးကဟောရင်လိုမြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးကိုစွန့်ပစ်ပြီးတော့ကုသိုလ်ရှင်များဟာတကယ်ရွှေအိုးနဲ့တူတဲ့နတ်ခန္ဓာကိုယ်ကြီးရမှာတဲ့အဆင့်နှိမ့်သွားတာလားအဆင့်မြင့်သွားတာလားဒီဒါကြောင့်မို့ကိုယ့်ဘက်ကပြည့်စုံနေဖို့မလိုအပ်ဘူးလားညာတို့အပ်တယ်ဒီသေမင်းကတော့ဖြင့်အချိန်ကျလို့ရှိရင်သူ့ရဲ့စစ်တီတွေလွတ်ပြီးတော့သိစေမှကြီးတယ်ပဲဒါကြောင့်မို့အဲ့ဒီသေမင်းမလာသေးခင်အသေးကမအူးခင်ဘုန်းကြီးတို့ယောဂီညာကုသိုလ်ကောင်းမှုတွေကမြန်မြန်ကြီးဥအောင်လှုပ်ထားဖို့မလိုဘူးလားတရားအားထုတ်နေတဲ့ပုဂ္ဂိုလ်ဆိုရင်အသေးကမဦးခင်ဉာဏ်ကဥအောင်ကြိုးစားထားဖို့မလိုဘူးလားဟောဒီဝင်လေထွက်လေလေးရက်သွားတာနဲ့ခင်ဗျားတို့ဘာဖြစ်သွားမှာသေသွားမယ်သေသွားမယ်ဒါလေးဝင်လေထွက်လေလေးမရက်သေးခင်ကိုကြိုးစားရမယ်ဟုတ်တယ်မလားအဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအဲ့ဒီသေခြင်းတရားနဲ့ဆက်ပြီးတော့ဒါကြောင့်မနက်ဖန်တပက်ခသိမယ်ဆိုတာမသိဘူးတဲ့မသိနိုင်တဲ့အတွက်ကြောင့်မို့ဘုန်းကြီးတို့ယောဂီများဉာဏ်ဉာဏ်ကြီးပြုဝေကိစ္စတွေဉာဏ်ဉာဏ်ကြီးပြုရမှလားနေ့နေ့ပြုရမှလားအေးဉာဏ်ဉာဏ်ကြီးပြုရမယ်တဲ့ဒါကြောင့်မို့စစ်တီများတဲ့
သေမင်းနဲ့စစ်တီများတဲ့သေမင်းနဲ့မိဖွဲ့ထားခြင်းမရှိပါတဲ့ကဲဆောင်ပုဒ်လေးဆိုကြည့်အောင်နော်စစ်တီများတဲ့သေမင်းနဲ့မိဖွဲ့ထားခြင်းမရှိပါစစ်တီများတဲ့သေမင်းနဲ့မိဖွဲ့ထားခြင်းမရှိပါဆိုလိုက်ပါသေမင်းနဲ့သေမင်းနဲ့မိခွဲထားခြင်းမရှိပါသေမင်းနဲ့သေမင်းနဲ့မိခွဲထားခြင်းမရှိပါတဇောပိထာတေင်အာသုထားခြင်းလည်းမရှိပါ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 ထို့ကြောင့်၎င်းเอกันติติมะติบาเอกันติติมะติบาโทจองเนภังโทจองเนภังมะเตยันมะเตยันเอกันติติมะติบาမပြင်ယနေ့ပင်အလျင်အမြန်အထုတ်ပါနေ့ရက်မပြင်ယနေ့ပင်အလျင်အမြန်အထုတ်ပါကြောင့်မြန်မြန်ကြီးအထုတ်ခိုင်းတာလေဆိုရင်သေဖို့ဟာဝေးလို့လားနီးလို့လားနီးတော့ပါဗျာသေဖို့ဟာအင်မတန်မှနီးနေလို့ဘုန်းကြီးတို့ယောဂီများရင်ဘလောက်နီးလဲဆိုရင်လက်လေးတကွေးတဆန့်အတွင်းရောမသေးနိုင်ဘူးလားမျက်စိလေးတမိတ်အတွင်းရောမသေးနိုင်ဘူးလားမျက်တောင်တစ်ခတ်အတွင်းလေးရောမသေးနိုင်ဘူးလားအသက်ကလေးတရှုတဆိုင်အတွင်းရောမသေးနိုင်ဘူးလားနီးသလားမြန်သလားမြန်လိုက်တာသေခြင်းတရားကအလုံးကိုမြန်တယ်ဒါကြောင့်မို့မြန်တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအဲ့ဒီမဟာဒဏတထေကြီးကိုသွားပြီးတော့မြန်မြန်ပြောကြည့်ဘာကြောင့်အသေးမြန်တယ်လဲဆိုတာဘုန်းကြီးတို့ကိုဇတ်တော်လေးတစ်ခုရှိသေးတယ်ဇဝနဟန်တဇတ်တဲ့ဘာဇတ်တော်လဲဇဝနဟန်တဇတ်တော်မှာဘုန်းကြီးတို့အလောင်းတော်ဖြစ်တဲ့ဇဝနဟန်တမင်းဟာသူရဲ့ပြန်တန်းနှုံးဟာဘလောက်ထိအောင်လျင်မြန်တယ်လေဆိုရင်နေနဲ့တောင်ပြန်ပြီးပြန်တန်းနိုင်တယ်။ဘုန်းကြီးတို့ကောင်းငယ်မှာသွားနေတဲ့နေကြီးအဲဒီနေကြီးနဲ့တောင်မှတခါတည်းပြန်တန်းနိုင်တယ်ရှင်ပြန်ပြီးတော့အဲ့လောက်ထိအောင်သူရဲ့အမြန်နှုံးဟာအင်တန်မြန်တယ်။နေနဲ့ပြန်တဲ့အခါမှာရှေ့ကကြာလိုက်တခါတရံမှာသူအတူတူပြန်သွားလိုက်တခါတရံနောက်ကရောက်သွားလိုက်တခါတရံရှေ့ကရောက်သွားလိုက်အဲ့လောက်တည်းအောင်လင်းလင်းမြန်မြန်သူနေနဲ့ပြန်ပြီးတော့ပြန်တန်းနိုင်တယ်။ဒီနေ့မှသူ့ရဲ့ညီတော်ဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီမှာနေနဲ့သွားပြီးတော့သူ့ရဲ့အားကိုစမ်းပြီးပြိုင်နေဆိုပြိုင်တာ။အဲ့ဒီမှာနေနဲ့7နာရီလောက်အချိန်ကြာတော့သူဘယ်လိုမှမတန်းနိုင်တော့။အဲ့ဒီမှာမတန်းနိုင်တဲ့ကအတောင်လေးဟာတခါလေပူးလာပြီးတော့မေးပွန့်မတန်းခံစားရတဲ့အခါမှာနောင်တော်ဖြစ်တဲ့သမဏဟန္တာဟင်းသာမင်းဟာသိပြီးတော့အဲ့ဒီမှာနောက်ကနေလိုက်သွားပြီးတော့သူ့ညီကိုသူကိုယ်ပေါ်မှာတင်လိုက်တာသူကိုယ်ပေါ်မှာတင်ပြီးတော့တခါလဲနေမင်းနဲ့ရှင်ပြိုင်ပြီးတော့ပြန်လာအဲ့လိုပြန်ရင်ပြန်ရင်နဲ့အဲ့ဒီမှာစဉ်းစားတာငါဘာအကျိုးမှမရှိဘူးသူ့ကိုနိုင်လို့ရောငါဘာအကျိုးရှိမှလဲဘာမှအကျိုးမရှိမဲ့အတူတူငါဗရဏတိပြည်မှာရှိတဲ့မိတ်ဆွေမင်းနဲ့သွားပြီးတော့သန္လာဘသန္လာဘဆိုတဲ့တရားစကားပြောတာဆွေးမွေးတာကမှငါမှတော်လိမ့်ဦးမယ်ဆိုပြီးတော့အဲ့ဒီမှာပြန်ဆင်းလာ
ညီတော်ကိုတော့သူ့နေရာသူပြန်သွားဆိုပြီးတော့သူပြန်ဆင်းလာဆင်းလာပြီးတော့အဲ့ဒီမှာဗာရဏသီမင်းထံမှာသူရောက်တဲ့အခါကျတော့ဗာရဏသီမင်းကလည်းပဲမိတ်ဆွေဗာရဏသီမင်းကလည်းပဲကြာကြာနာနာကြိုးစိုးကြိုးစိုးပြီးတော့သူ့ရဲ့အတောင်တွေရောစီတွေပါတွေနဲ့လိမ့်နေပြီးတယ်ခြေရောက်တဲ့စီနဲ့ပန်းနဲ့လိမ့်နေပြီးပြီးနေရာတိုင်ငယ်ကောင်းမွန်စွာတာဟိုကလည်းမင်းကိုမင်းမင်းချင်းဆိုတော့ဒီခါနဲ့ကြာကြာနာနာအခန့်ပြုစုပါနောက်ပြီးတော့တကယ်ကိုတကားရည်တွေပါတွေနဲ့ပြားရည်တွေအချိုးရည်တွေနဲ့အခန့်အဲ့လိုအခန့်ပြုစုပြီးတော့အတင်ဟင်းတမ်းမင်းဘယ်ကလာတာလဲဆိုတော့အခုဒီနေ့ပြုတ်လုခဲ့တဲ့အကြောင်းအရာလေးကိုနေနဲ့ဒီမှာပြန်ပြီးတော့လာခဲ့တဲ့အကြောင်းတွေကိုပြောပြတော့ဩနေနဲ့တောင်ပြန်လာလားကျွန်ုပ်အဲ့ဒါကိုသိကြည့်ချင်တာပဲကျွန်ုပ်ကြည့်ပြရစီမြင်ချင်ပါတယ်ဗောဗာရဏသီမင်းကသင်မင်းကြီးမြင်ချင်နေဆိုရင်ကျွန်ုပ်ရဲ့စွမ်းရည်ကိုသင်မင်းကြီးကိုပြပါမယ်သင်မင်းကြီးရဲ့နေပြည်တော်မှာနိုင်ငံတော်မှာလေးအတက်ကိုတက်ကြွတဲ့ပုဂ္ဂိုလ်တွေရှိပါသလားလို့မေးတယ်တက်ကြွတဲ့ပုဂ္ဂိုလ်တွေရှိတယ်အဲဒီလောက်ဆိုရင်လေးအတက်ကိုအလွန်တက်ကြွတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်လေးဦးကိုခေါ်ပါဆိုတော့အဲဒီတွေကရွေးချယ်ပြီးတော့တက်ကြွတဲ့ပုဂ္ဂိုလ်လေးဦးကိုခေါ်နိုင်ရင်ပြန်မှာအဲဒီမှာတိုင်းတိုင်းစိုက်ခိုင်းတယ်စိုက်ခိုင်းပြီးတော့တိုင်းဘေးကနေပြီးတော့လည်းပဲအဲဒီမှာသူတို့ရပ်ဖို့ရအတွက်လေးတောင်တောင်လေးတောင်ကနေပြီးတော့နေရာတွေပေးအဲ့ဒီနေရာတွေပြေးပြီးတော့ကျွန်ုပ်ရဲ့လျင်မြန်မှုကိုသင်မင်းကြီးကိုပြပါမယ်။အဲကျွန်ုပ်ကိုတော့သင်မင်းကြီးမြင်မှာမဟုတ်ဘူးကျွန်ုပ်ရဲ့ခြေတော်လေးကိုသင်ဆွဲလဲလေးတစ်ခုဆွဲထားပါ။ကျွန်ုပ်လှုပ်ရှားတဲ့အတန်ကိုတော့သင်ကြားနေရမယ်။အဲတော့ကျွန်ုပ်လှုပ်ရှားနေတဲ့အတန်ကိုတော့ကြားနေရမယ်ကျွန်ုပ်ကိုတော့မြင်မှာမဟုတ်ဘူး။အဲတော့သင်ရဲ့လေးသမားတွေဟာကျွန်ုပ်ကို၄ယောက်စလုံးတစ်ပြိုင်နဲ့တစ်ချိန်နဲ့ပြစ်ပါအဲ့ဒီပြည့်တမျှမြားတွေကိုယူပြီးတော့သူတို့နေရာကိုသူတို့ပြန်ချထားပါမယ်။သူ့ကိုမမှန်ဘူး။အဲ့ဒီပြည့်လိုက်တမျှမြားတွေကိုအကုန်လုံးတစ်ခါနဲ့ဖမ်းယူပြီးတော့သူ့နေရာသူမြားတွေကိုအဲ့ဒီလေးသမားရဲ့ခြေရင်းမှာပြန်ချပြပါမယ်ဆိုပြီးတော့အဲ့ဒီမှာသူ့ရဲ့ဖြစ်ပါမလားဆိုဩဖြစ်ပါလေကြပြပါဆိုတော့ဒီတင့်ရဲ့လေးသမားတွေကိုသာအစွမ်းထက်တဲ့လေးသမားတွေနဲ့စမ်းသပ်ပါဆိုပြီးတော့အဲ့ဒီမှာအလေကောင်ကတိုင်ထိတ်မှခွန်ကြီးတို့လောင်းတော်ဟင်းသာမင်းကနားတယ်နားပြီးတော့ဒေါင်လေးတောင်ကနေပြီးတော့လေးအတက်ကိုကျွမ်းကျင်နဲ့အဲ့ဒီလေးသမားတွေကတပြိုင်နဲ့တစ်ချိန်နဲ့ပြစ်ထည့်လိုက်တယ်။အဲ့ဒီပြစ်လိုက်တာကိုဘုန်းကြီးတို့အလောင်းတော်ဟင်းသာမင်းကတခါအဲ့ဒီမြားတွေကိုဖမ်းယူပြီးသူ့နေရာသူပြန်ချဒါပေမဲ့အဲ့ဒီအတန်လေးတော့ကြားနေရတယ်ချွေတန်လေးကအတန်လေးမြည်တဲ့အတန်လေးပဲကြားရတယ်ဟင်းသာမင်းကိုမမြင်အောင်အဲ့ဒီလောက်လျင်မြန်တာအဲ့ဒီလောက်လျင်မြန်မြန်ကြီးပြုတ်လုသွားတာတွေကိုမြင်ရတဲ့အခါကာလကြတော့ဩအရှင်ဟင်းသာမင်းဟာအတော်ကိုလျင်မြန်ပါလားလို့ပြောတယ်။အဲလိုလျင်မြန်တဲ့အခါကျတော့လျင်မြန်ပါလားဆိုတော့ဟိုကဟင်းသာမင်းကပြောတယ်အခုဟာတကယ့်အမျက်ဆုံးလျင်မြန်မှုမဟုတ်သေးဘူးတဲ့။အလင်းအလတ်လျင်မြန်မှုလည်းမဟုတ်သေးဘူးတဲ့။ပရိတောလာမကဝေခောတဲ့။ဒါကတော့အနည်းဆုံးလျင်မြန်မှုပဲတဲ့။အခုသူ့ကိုပြတဲ့ဟာကအနည်းဆုံးလျင်မြန်မှုပဲတဲ့။အလတ်စားလျင်မြန်မှုလည်းမဟုတ်ဘူးအမျက်စားလျင်မြန်မှုလည်းမဟုတ်ဘူးတဲ့။အဲ့ဒီလောက်အာအနေဆုံးလျင်မြန်မှုလေးတောင်မှအလွန်ကိုလျင်မြန်နေတာကိုတွေ့ရတော့အတင်ဟင်းသာမင်းတဲ့လျင်မြန်တဲ့အရာများလောကကြီးရှိသေးသလားလို့အဲ့ဒီမှာမင်းကနေပြီးတော့မေးတာအဲ့ဒီမှာသင်ဒီဟင်းသာမင်းတဲ့လျင်မြန်တဲ့လျင်မြန်တဲ့ပုဂ္ဂိုလ်များရှိသေးရဲ့လားမေးတဲ့အခါကျတော့ကျွန်ုပ်တဲ့လျင်မြန်တဲ့အရာရှိတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီမှာဟင်းသာမင်းကနေပြီးတော့မဟာရာဇမြတ်တော်မင်းကြီးတဲ့အမကျွန်ုပ်တဲ့လျင်မြန်တဲ့အရာဆိုတာရှိပါသေးတယ်။အမကကျွန်ုပ်တို့ဤဥဒ္ဓမကျွန်ုပ်ဤတဲ့ဥဒ္ဓမဝေဃာတော်ပြီတဲ့မြတ်သောအဟုန်ထက်လည်းပဲတတကုဏီနာအသတရားဖြင့်၎င်းတဲ့သဟတကုဏီနာအသတထောင်ဖြင့်၎င်းတဲ့တတသဟတကုဏီနာအသတသိန်းဖြင့်၎င်းတဲ့ဤမေတ္တာတတ္တနဤတတဝါတို့ဤအာယုသင်္ခါရာအာယုသင်္ခါရာတို့သည်သီကံတရံအလွန်လျင်မြန်စွာခီယန္တိကုံတတ်ကုံဤဗိဇန္တိပြတ်တတ်ကုံဤခယံကုံချင်းသူကိဇန္တိရောက်ကုံဤတဲ့အဲ့ဒီမှာဘုန်းကြီးတို့အလောင်းတော်ဟင်းသာမင်းကကျွန်ုပ်ရဲ့မြတ်သောလျင်မြန်ခြင်းတဲ့အလျင်မြန်ဆုံးအရာပါလဲဆိုရင်သေခြင်းတရားပဲသေခြင်းတရားဟာအမြန်ဆုံးပဲအခုတွေ့ပြီးတော့တောနေကြရှိခြင်းမှရှိတာဟုတ်တယ်မို့လားအခုအတူတူစကားပြောနေရင်းနဲ့ကောင်းကုန်ပြီးတော့နေလိုက်ရင်ကကောင်းမောလိုက်တော့ဟိုကအသက်မရှိတော့တာလေမရှိဘူးလားတချို့အတူတူဓမင်းစားနေတာနော်စားနေရင်တောက်နေရင်လည်းဟိုဘက်ကအသက်ထွက်သွားတာ तू မသိလိုက်ဘူးသိတာနှေးတာလားမြန်တာလား
along the hand of me, do ye lean me a moo, a long old lean me, and yet don't lean me a moot it. A sad day, a lemagabu, a sad town lemagabu, a sad thing lemagabu. Any lego, lean me on it, did ye, lean me on Zoma, be Suroma, Edima. Apparently, many are the car, take none, don't look the city, Chapana. Edima, they mean ye, the Bama, take none, Bama, don't look it. But they mean ye, Madega, Chain, Edima, they mean ye, Dana, Dila, Bama, Sura, Kamu Kudu, the Mamiani Puba. Tanja, boy, yogi, Mianlebe. When you do, Jansi say good shame, Lejane. How the mala? Go low yame a logo, need need lower mala, Yamian lowama. Yamian lowame. The Kadayama, go Jansi tadadi, bam, Mamalola yabe need wame. Go ye, Jansi ha, Jansi dabe, she did, let to him hope no. How the mala? Let to him hope, the gay, let to his rara, the gay or loma. Taja Piazi Guromia jiga. Say, Jentia, the love, Miane. Era jamu, ten hori. Mahadana, kongde jigu, twabido, bioji. Erema, twabido, bioji, zubido, yaswa, yashin, kurom yajiga. She ye wona, biori. Kisa, twaji, ananda, ananda, kisa, twaji. With that, oh, ye ye wona, bioli, lo. Piashin, kurom yajiga, abilite, ye wona, biori. Tu niame, deha, paneyata, janore. Konyepe janore, Erikama, oi, Poyu, Ananda, Matia, Tiro, Ananda, Matidi, Begada, Tanan, Lesia, Yadukanawa, Dwali, Pekaya, Swan Lunga, Sari, Dwali, Yasavyasin, Adudagwa, Malaito, Vene, Tinjiro, Ananda, Eri, Le, Kongdemia, Sidi, Tre Kongdemia, Sidi, Niago, Leda, Gisidi, Niago, Dwan, Dwabi, Swanyade, Elo, Swanyade, Kaganajaro, Mahadana, Kongdejiga, Leve, Tegak pada dia aku, emudan lisan dia buku suruh erima. Jiro anak aku pin biru swamya lebe, kebuah bos ini mian nunu mian nubu yari bobya. Mian nubu bersih dia suruh, mian nubu bersih dia suruh. Tegak agong zon among zon mian nuzon wudu bersih dia. Swan ni swan ni langtu layar bo. Hello langtu biru kagala jaro ma, punyiru mahadana datiji ku. Tadi belu deh adua jamu jiro anak aku. Nato kongde jigo tero mathe di aha pyo sure. Mathe ji, di ananda mathe ga ne biro kongde jigo du. Mat pyo ve ne, dhati ma bebe ne toan lo mapshabu. Ngadu dhati bebe pyo umma ve so biro. Ere ma ke dhaka na ka na ida wa dhe ta ti ti. Ke dhaka ka na aphe mya lo do ka la ba lo ida iya na wa dhe ta ti ni la ta ni. Dhaka ro dhati ji, dhaka ro kongde ji. Tima belau caca ni malay lu milai de. Eni kama kongteji kan ni biru bandi. Sembaya ha baya tapi do di dura do wido iya ma aga do lage badi baya. Tapi do barang nadi mewah ni lage ya barai baya le wiji kaba. Sa sebuna kami dami ake yui tapan labian di baya. Nau takau laya me suyen le kena cecen lalu maya bau baya le. ว่าเป็นโซจามิสว่าเป็นโซจามิสที่บ่ไว้แต่ดีเพียงละเดนที่พี่เราโน้ตเข้าสู่ละจ่ายยี่หนึ่งมาล้านในเมียพี่อ่ะเลยไอ้โน้ตจ่ายยี่หนึ่งมาล้านในมาพี่เด็กเอ็ดเวจามูอีมันตังวัชระยี่หนึ่งดอกกันละบาลูอีดาอีเอียนในวัดดีจาวานนี่ยุ่ยปันดันบัสูปันดาโกวิกินดีจาวายองเวยุ่ยกามิดามิตัวบ้าเทพีเราโมลีละนุลีละซองลีละเจนิดากันละบาลูดีมาเบ ยองเวบิวบิโรนิเมสิกุทาบาเรพยาลูเอริลูเชาโดเอริมาญิโรอันนาดามติกามยาสวาพยาเมชิไลเดไดเมเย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 เมอุบาตกาทายกากงเตจีสีวีดันดรายออัตตัยอันดรายโกสีวีดันดรายออัตตัยอันดรายโกทุสานอทุสินอตินัยเกอิมิมิเยอัตตัยอันดรายสุราตินัยเกเรอะบัมมาดามะมิมะลิโยเบกาโตปิจิงาวัตเตติติอิ มิมิเยอเดอันเดรสุราคุยเนียเมชินตียาเมชินสุราคุติในเกเรเรด้าจังมิมิมลิโยเวนิดินเนลุเอริลุเมชินไอเดคากาลาจารอตเทจิกาเลเวปิญญาสิพิเดคากาลาจารอบันดิสิบยาเนอันดรายโออเดอันเดรดีเกิปานาบวิเดดีเกิปานาบวิเดดีเดอตุพิลเดตันบาลีพิยาเดบิโรเยอเดอันเดรเมียเชมพิยาเมียด้วยนิลุลาเร Ini lo mesyuarat kagak lajar orang, erima ubah dega daya kaji, ama
အမဩဖြစ်လက်တန်းနဲ့သတ္တဟံမေဝ9ရက်တာလရဲ့ဒေသင်ဤဇီဝိတံအသက်ရှင်ခြင်းဒီဘဝိတ္တိဖြစ်လက်တန်းစိတ်ရဲ့အသက်ရှင်ခြင်းဟာ9ရက်ပဲနေရတော့မင်းဘယ်နှစ်ရက်ပဲနေရမှာလဲနည်း9ရက်ပဲနေရတော့မင်းတတိကြီးကမှ9ရက်ပဲဘုန်းကြီးတို့ယောဂီတို့က9ရက်ထီအောင်တော့နေခြင်းမှနေရမှာကိုကိုကဒီမှာအသက်ရှူရရပြီးတော့ဘုန်းကြီးတို့ယောဂီများနှလုံးယောဂါဖောက်ပြီးတော့ချက်ချင်းရောမသေးနိုင်ဘူးလားသေးနိုင်တယ်နော်အခုယောဂါတွေကအမတန်မှများနေတာလူတိုင်းလူတိုင်းဟာယောဂဗျာတွေအမျိုးမျိုးနဲ့တချို့ပုဂ္ဂိုလ်တွေကကိုယ်အိပ်ရပေါ်နေမယ်ကိုယ့်အကိုတည်ဆုံးသွားတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအစစချင်းနဲ့လည်းပဲဘုန်းကြီးတို့ဒီမှာလေးဖြတ်ပြီးတော့လေးတင်လုံးဖြတ်ပြီးတော့ပြန်တော်မူတဲ့ပုဂ္ဂိုလ်လေဘုန်းကြီးကစွန့်စားရင်းနဲ့စွန့်ဝိုင်းတဝိုင်းနဲ့ထိုင်စားရင်းနဲ့အဲ့ဒီမှာကိုယ်ပေးရပုဂ္ဂိုလ်တခါလေးလဲချသွားပြီးတော့ပြန်တော်မူတာလည်းဘုန်းကြီးတွေ့ဘူးလေစွန့်ဝိုင်းတဝိုင်းနဲ့ထိုင်စားတာဒါရမို့သိခြင်းတရားတွေဟာအင်မတန်ဉာဏ်နဲ့စားနေရင်လည်းဘာဖြစ်နိုင်လဲသွားနေရင်လည်းရှင်းနေရင်ရောသိနေရင်ရောအချိန်မရွေးဘာဖြစ်နိုင်လဲအချိန်မရွေးသိနိုင်လေဆိုတော့နေ့နေ့လာညံ့ညံ့လာညံ့ညံ့ကြီးသိနိုင်တာသိနိုင်လေဆိုတော့ကိုယ့်ဘက်ကကိုယ့်ဟာကိုယ်ပြည့်စုံအောင်မလုပ်ရမလဲပြုတ်လုထားဖို့မလိုဘူးလားတရားတွေအားထုတ်မယ်ဆိုရင်လည်းကိုယ့်ဟာကိုယ်ပြည့်စုံအောင်အားထုတ်ထားဖို့မလိုဘူးလားအဲ့ဒီမှာအသက်အန္တရာယ်များတွေ့နေပါသလားဖေဟာဆိုတော့တတ္တဟမေဝါတဲ့ခொနရဲ့ပြပြင်းတေသင်ဤဇိဝိတံအသက်ရှင်ခြင်းတည်းတဲ့ဘောဓတိဖြစ်လက်တံတဲ့သင်ဟာအသက်ရှင်ဖို့ရခொနရဲ့ဖင်နေရတော့မင်းဆိုတော့အဲ့ဒီမှာထိတ်လန့်တုံလှုပ်ပြီးတော့သွားတယ်တထေကြီးဟာအဲ့ဒီမှာထိတ်လန့်တုံလှုပ်သွားပြီးတော့ဩငါနေဖို့ရခொနရဲ့ဖဲကြံမာတော့လားသူစိတ်ကူးထားတာကဒီနေရာမှာဘယ်လောက်ကြာကြာနေမလဲတနည်းနေဖို့စိတ်ကူးထားတာအခု9ရက်ဖြစ်နေရတော့မှာပါလားဆိုပြီးတော့အဲ့ဒီမှာငါလုတ်တင်တာငါလုံးမပဲဆိုပြီးတော့အဲ့ဒီမှာရှင်အနန္တမထေရကိုညီတော်အနန္တမထေရကိုရှင်ဗျာမနစ်ပါရသော်ဘုရားနေ့တကွာတန်ခါတော်ရှင်မြတ်များအားလုံးပေါ့တန်ခါဂုံပေါ့ဗျာဘုန်းကြီးပြောမယ်ဆိုရင်တော့အဲ့ဒီတော့တန်ခါတော်များအားလုံးတပည့်တော်ရဲ့ဟောဒီလဲတဲ့သခန်းကိုစွန့်ဖုံပြီး9ရက်တိုင်တိုင်ကြွရောက်တော်မူပါဗျာဘယ်နှစ်ရက်တယ်လဲခွန်ရဲ့တိုင်တိုင်အဲ့ဒီမှာသူ့ရဲ့လက်တစခန်းကြီးမှာဘုရားအမှုရှိတဲ့တန်ဃာတော်တွေပြင့်ပြီးတော့စွန့်နေဆက်ကလူတန်းနေအာလို့ပြည့်စုံတည်တည်အောင်စွန့်နေဆက်ကလူတန်းနေလူတန်းပြီးတော့နောက်ဆုံးခွန်ရဲ့မြောက်တဲ့နေ့ကြတဲ့အခါကျတော့မှဘုရားအမှုရှိတဲ့တန်ဃာတော်များကိုဗာလို့လေဆိုတော့ဗုဒ္ဓဗမုကံဘုရားအမှုရှိတဲ့ဘိက္ခုတန်ဃာယဟန်တန်ဃာတော်များကိုစွန့်နေမဟုတ်တော့ဘဲနဲ့အဲ့ဒီမှာဝတ်ပန်းပစိုးတယ်ဘာတွေပါလိမ့်မလဲအေးဝတ်ပန်းပစိုးတယ်တွေကိုတခါတည်းသင်္ကန်းအဖြစ်နဲ့တစုံစီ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 အားလုံးလှူဒန်းတယ်ဘုရားမှုရှိတဲ့တန်ဃာတော်တွေကိုအားလုံးလှူဒန်းတယ်အဲလိုအားလုံးလှူဒန်းတဲ့အခါကလည်းကြတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲအဲ့ဒီမာဒနာကုံတယ်ကြီးကိုအနုဘောဒနာတရားအနေအချင်းမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဥပန္တကဒါယကကြီးဗန္နိတေနနာမပညာရှိတို့မြည်တီကဣတိဝံဣယ၌တာလယဝတိတံမိမိုးလီလာတို့ကာလပတ်လုံးဝတိတံမိနေလိုက်ပါဝတ္တမိုးလီလာတို့ကာလပတ်လုံးဝတိတံမိနေလိုက်ပါဟုအံဣတိစီတင်စာကမ္မဣမိဣမိသောအမှုကိစ္စကိုပယောစိတ်သာမိတိပြည့်စေအဟုစိန်တေတဝါဉာဏ်စီခြင်းကစိန်တေတုံဉာဏ်စီခြင်းကနဝတတိမသိမှာအသိဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များကိုယ်တတိရှိတဲ့ပုဂ္ဂိုလ်ပေါ်ဆိုလိုရင်းကတော့ကိုယ်ကိုယ်ကိုမိမိကိုယ်ကိုသတိရှိနေတဲ့ပုဂ္ဂိုလ်ဟာအော်ကိုဟိုတုန်းကလည်းတူသေးလားမတူဘူးကိုယ့်ဟာကိုယ်ကြံကြည့်ငါကျမ်းမာကြီးတွေလည်းပဲဖောက်လာပြီကျမ်းမာကြီးတွေကလည်းအမျိုးစုံဖြစ်လာပြီအသက်အရွယ်အချင်းလည်းပဲကိုရလာပြီတကယ်တမ်းဆိုရင်ကိုနေဖို့နဲ့တည်ဖို့ငါတည်ဖို့ကနီးလာပြီငါလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေငါမြန်မြန်ကြီးလုပ်မှပါလားအဲ့ဒီလိုဒါသတိရှိတဲ့ပုဂ္ဂိုလ်အသိဉာဏ်ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားကအဲ့ဒီလိုစိတ်ကူးတွေရှေးမနေနဲ့မြန်မြန်ကြီးပြုတင်တာကိုပြုလိုက်တယ်။မြန်မြန်ကြီးပြုတင်တာကိုပြုပါတဲ့။အတ္တနောမိမိအတ္တနောပန္နမိမိဤကဇီဝိတန္တရာယမေဝအသက်ဤအန္တရေကိုတန်ရစိန်တိတို့ချမ်းစီခြင်းကဝတ္တတိသင့်မာပေ၏။မိမိရဲ့သိခြင်းတရားကိုမိမိပြန်ပြီးတော့နှလုံးသွင်းရလေတဲ့။အဲလိုမရဏနုဒ္ဓတိအနေအချင်းသိခြင်းတရားကိုနှလုံးသွင်းပြီးတော့သိခြင်းတရားကိုနှလုံးသွင်းတဲ့အခါမှလည်းပဲအမြဲတမ်းနှလုံးသွင်းနေတဲ့ပုဂ္ဂိုလ်ဟာမိမိကိုယ်ကိုအချိန်မရွေးသိနိုင်တယ်ဆိုတာမသိဘူးလားသိတယ်သိခြင်းတရားကိုအမြဲတမ်းနှလုံးသွင်းနေကြည့်အမြဲတမ်းနှလုံးသွင်းနေတဲ့ပုဂ္ဂိုလ်ဟာအချိန်မရွေးငါသိနိုင်တယ်ဆိုတာသိနေတယ်သူက
这钱呢呗，稳里里稳比存里里存多嘞钱。但凡么为存里存比，那得看稳里点么稳来呀，把钱嘛嘞，对嘛呗。哎呦，这收这下一堆工啊，对那一把拿出来都对你嘞。哎呦，对你嘞不过，对钱的呀过，对你嘞不过啊。秘密的呀，阿头的你呀妈哟，婆婆等等，阿头把我们啦。阿么头多乌，欢迎的。今天美利加嘛，多比罗的阿比亚的卡，这里嘛，有几那边，看的是老西吧。这里的阿比亚的你呀嘛，有几里的呀，欢迎我晓得。不晓得是路吧，是比第一家那小吧。第一家那小的啦，都把表来说，欢迎啊，年年不在家里过，表陪你来对家么？都来哭，这里。年的活动啊，都皮肤吧的，都对付吧的。啊，苦啊，臭的，焦杂的，哎，如果没皮肤的，哎，如果没皮肉的，模糊的，这个没黏糊的，都要掉的。都掉它，半年的啦，没半年木啦，半年的喏，谁没黏没呢？谁黏的都黏没掉过喏，都半年的掉了喏，朋友，都活动啊，虽然好好多的，年轻的都皮肤的。啊，我都没吃苦的，都谁给我们念苦的，都表扬的。哎，那八强没，这边的活动啊，给咱那朋友没活动啊，路陪月老个阿头嘞。哎，你青龙啊，巴黎那皮克的嘞，路说了，这边的干也是人皮的，这边的那巴黎不贵，阿龙对的，这边的那龙啊，这里的那里的那人家做，这里的那里比罗嘛，那边这里便宜，这里便宜的看嘛，都啊。这个最软弱的力气呢，把弱的力呢，最软弱的力气都过度，我第二种麻烦了，是吧？晓得谁的没事了，都那一路路搬到了不够的，工人把钱打了，工干谁的没事工对的，都这样的呢。哎，你嘛这边罗这样嘛晓得这样的，哎，路晓得呢这边罗，你嘛那个我边那边罗这边罗这样的，点阿头的，啊点阿头的。哎，你路阿头的干，干了没有？三嘞，三三包出来那边。哈那屁用的老贵，这样呗，钱呢？人家这样呗，比方人家咯，奴才个三比咯，都一条在叫，他听不到，都骂开，骂哪个的？骂哪个的？啊，古表嘞，现在表变多嘞，年龄嘞为都撇的，啊，古把将么撇大嘞，婆娘表嘞，啊，古变比干也是一点撇来一个表来的。苦变比干，一时间起来，哎，里头啊，路有几个世界，苦这样都没说啦，你干么地步啦？地里来的，哎，里路苦这样都没说啦，地里来都一点脚比罗，一点这样的阿头的，啊，苦哦，路苦谁的苦，没那番这样没说啦，谁的身上米啦？他看我们身上米苦的，苦到高里咯，哎，大家木，啊，苦我啊，谁苦干嘛？哎，里头啊，这样嘛个，你那边，俺们地干里嘛，俺就咱嘛呗，就咱嘛呗，就咱了。啊，苦！哎，你老世界我死的啦，是咯？没死吧？不，也没死人，没撇夫。哎，你老撇钱，哎，你老变比干，哎，谁的变撇？老表来婆娘。给这样嘛个，你给他比的，给我这样嘛老撇比输人。哎，你不过来这样个，给人就咋不啦？给就咋人？给这样第二年的，尾巴的那年的，没撇哪不啦？哎，给撇哪的？他讲我婆娘都要给伢，给就咋没输人？给人撇哪？啊，古那边明明也提前这样的哟。啊，你看，古偏那里看看那家伙，这样都没说啦，可能也被见到的说了。啊，古地嘛，马的那工地人，这样嘛，叫不啦，没叫不啦。叫比这样嘛，叫比说的看看那家伙，古老阿妹，就问给啥的，他那高木的，他那高木的都娘娘你不比我啦。给龙阿古爸妈给我们对了，爸妈应该啥的，他他们给啥的，希望应该啥的，爸妈们对了，我都路过单不谁呢？都地嘛，古地可能有那段我妹妹在那高木里就没地那里扫没，房屋那里搬没，哎，路个单老百姓过了，哎，一看见了嘛，人家说别辛苦了，人家这个一单我打我得单米，一单黑馒头给馒头，一地半龙尾生的地安德拉亚那不是地地，具体的那道理，人家说别好了呗，一单一馒头一单的一呀天那一地单奶。一天是天山，一米一米多，木给啥个各种都丢了耶。我当木里那路干了巴龙，我得大米你来帮我安。
ဣတိစီတိသံဣမတံဣဒံဣမတမိဌာနိဣယထာနာဣဒေတ၌ဣတိစီတိသံဣမိဣမိသောအမှုကိစ္စကိုကရွန်တော်ပြုလုပ်လျက်ဟိမန္တခေမေသူဆောင်းလီလာနှွေလီလာတို့ကာလပါလုံးဝတိတ်တမိနေလိုက်ပါဟုအံဣတိဧသူဘာလောလောဘဒေါသမောဟပျောထူမိုက်တော်သူသည်လောဘ၏ဒေါသ၏မောဟ၏ဖုံးလွှမ်းပြီးတော့နေတော့ဒါနသီလဘာဝနာကောင်းမှုပြုဖို့ရာ तू မေ့သလားမမေ့ဘူးလားမေ့နေတော့တာစိတ်ကူးတွေရှင်းနေတော့တာတွေးနေကို့မှာဝတ္ထုပစ္စည်းရှိသလောက်စိတ်ကူးရှိတာပဲအခုခေတ်မှာဆိုရင်ဝတ္ထုပစ္စည်းပေါများပေါများသလောက်အတွေးတွေနဲ့ငါဘာတွေလှုပ်လိုက်မလဲဘာတွေလှုပ်လိုက်မလဲဘာတွေတည်ဆောက်လိုက်မလဲဘာစည်းဝါးကြီးတွေလှုပ်လိုက်ရင်ဘယ်လိုကောင်းလိုက်မလဲစိတ်တွေဖြစ်နေတာဒါစိတ်ကူးတွေရှိတာကိုရင်ဘာတွေရှင်းနေတာလဲကို့ရဲ့တည်ခြင်းတရားကိုတော့ तू တတိယသေးရဲ့လားတတိမယဘူးဒါကြောင့်ဣတိဤသူဘာလုံးလောဘဒေါသမောဟပြောထူမိုက်တော်သူသည်စိန်တေတီကြံစီကစိတ်ကူးရှည်၍နေလေ၏အတ္တနောမိမိအန္တရာယောပျက်စီးမိအေးအန္တရေဘေးကူကနဗုဇ္ဇတိမသိနိုင်ပါ၏ဣတိဤသူဘဂဝါတို့ဘုန်းတော်သခင်ဘုရားရှင်ကိုရောမြတ်ကြီးသည်အောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏တတိအဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကစိတ်ကူးရှည်ပြီးတော့မနေနဲ့တဲ့အသိလိမ္မာဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ပညာရှိတဲ့ပုဂ္ဂိုလ်တတိရှိတဲ့ပုဂ္ဂိုလ်အဲ့ဒီတတိရှိတဲ့ပုဂ္ဂိုလ်ဟာမိမိရဲ့အသက်အန္တရာယ်ကိုသိရမည်အရေးကိုပြန်ပြီးတော့စဉ်းစားပြီးတော့သိခြင်းတရားကိုမရဏနုဒတိကမ္မထံတရားလေးကိုအမြဲတမ်းနှလုံးသွင်းပြီးတော့အသေးကမဥခင်မိမိဉာဏ်ကဥအောင်အသေးကမဥခင်မိမိဒါနသီလဘာဝနာဆိုတဲ့ကောင်းမှုတရားတွေဘုရားမြန်မြန်ကြီးပွားများအားထုတ်သင့်တယ်လို့ဘုရားရှင်ကိုရောင်မြတ်ကြီးကသတိပေးတိုက်တွန်းတော်မူခဲ့တယ်။ဒါကြောင့်ဘုန်းကြီးတို့ယောဂီများကိုလည်းပဲဘုန်းကြီးကကြံစည်ကစိတ်ကူးမရှိကြပါနဲ့။ဟုတ်တယ်မဟုတ်လား။ဒီနေ့လုပ်ရမယ့်အလုပ်ကိုဘုန်းကြီးတို့နေ့နေ့လုပ်ရမှာလားမြန်မြန်လုပ်ရမှာလား။တရားအားထုတ်တဲ့နေရာမှာလည်းပဲဒီသေခြင်းတရားကိုအဝေးထားဆင်ခြင်ရမှာလားအနိကဆင်ခြင်ရမှာလား။အနိကဆင်ခြင်ပြီးတော့ကြိုးစားအားထုတ်မယ်ဆိုရင်ဖြစ်တဲ့ဖြစ်ထိုက်တဲ့ဉာဏ်လေးအခုတရားအားထုတ်တဲ့ဆေရတာကာလံအတွင်းလေး၌လည်းပဲဝိပဿနာဉာဏ်အထူးတွေတည်အောင်မရနိုင်ဘူးလားအဲဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကမိမိရဲ့ပျက်စီးမိရေအန္တရာယ်ဘေးကိုလည်းပဲပြန်လည်နှလုံးသွင်းပြီးတော့ပြုလုပ်သင့်ပြုလုပ်ထိုက်တဲ့ဒါနသီလဘာဝနာကောင်းမှုတွေပြုလုပ်သင့်တယ်လို့အဲဒီလိုတတိပေးတရားဟောကြားတဲ့အခါကြတော့မှအဲ့ဒီမဟာဒဏကုံတေကြီးဟာလေပဲမြတ်စွာဘုရားဟောကြားတဲ့တရားကိုနားကနားခန္ဓာညံသွင်းပြီးတော့တခါလေနှလုံးသွင်းရှုမှတ်ရင်းနဲ့မြတ်စွာဘုရားဟောကြားတဲ့ဒေသနာတော်လေးဆုံးရောအဲ့ဒီမှာသောတပတ္တိမညာပူညာဆက်ရောက်ပြီးတော့သောတပန်အရိယာဖြစ်တော်မူတယ်။ဘာပုဂ္ဂိုလ်ဖြစ်သွားလဲ။ဒါကြောင့်ဒေသနာဝတ္တနေဒေသနာတော်ဤအဆုံး၌သောဝံနေသောထိုမဟာဒဏကုံတေကြီးသည်သောတပတ္တိဖလေသောတပတ္တိဖို၌ပဋိဒ္ဓေကောင်းစွာမတွေ့တည်တော်မူပါ၏တတိကဲဣမာယဆုကြပါဗျာ
ခုပြုပြုသည်မြတ်ဘာသာကိုဆိုရမှာယနေ့ရွှေမင်းဝန်သာသနာရေးတာရဲ့သာသနာပြုလုပ်ငန်းဟောင်းဝါတွေဆွမ်းအားရှိသည်မြတ်လူတိုင်းရတဲ့ဒါနကုသိုလ်တွေစောင့်တည်စောင့်ထင်းရတဲ့သီလကုသိုလ်တွေတရားတော်ယုတိစွာနာချာပေါ်များအထုရတဲ့ဘာဝနာကုသိုလ်တွေခွန်ကြီးတို့ယောဂီများရဲ့သံတမ်းမှမရှိကြဘူးလားအဲ့ဒီကုသိုလ်အစုစုတွေကိုမိဖမှစာပြီးတော့အလုံးဝိနည်းအများကိုမြတ်တမ်းပေးဝေမှာဖြစ်ပါတယ်။ဒါကြောင့်ပဋိဒါနပတ္တနုမောရဏပြုနိုင်ဖို့အတွက်ဘုန်းကြီးတပတ်အတွင်းလှူဒန်းထားတဲ့ကုသိုလ်ရှင်များရဲ့စီရင်လေးကိုဘုန်းကြီးဖတ်ကြားပေးပါမယ်။သောမနာရမရွှေမင်းဝန်နဲ့ပဲဆုံးအလှူတော်မိခင်ဒေါ်ချင်နုမူထားပြီးတော့ဦးချော်မြင့်ဒေါ်ချင်ရီသာသမီမိသားစုများမှဆွမ်းပရိသာဘင်အတွက်တသောဆေးပရိသာဘင်အတွက်တသောဥအောင်နိုင်ညိုဒေါ်ချူချူလှိုင်မိသားစုများမှကထိန်တင်ကန်းအတွက်9တောင်ဒေါ်လတ်မြသူတဲ့ကထိန်တင်ကန်းအတွက်3တောင်ဒေါ်လတ်မြသူပဲဆုံအတွက်4တောင်တောင်မြင့်မိသားစုကထိန်အတွက်5တောင်ဒေါ်ထေထေဝင်ကထိန်အတွက်5တောင်ဥအောင်ရှင်ဒေါ်ကြည်ကြည်ဝင်ဆေးပရိသာဘင်အတွက်တသောဆွမ်းပရိသာဘင်အတွက်တသောမိခင်ကြီးဒေါ်လာတော်မူထား၍ဆရာလေးတော်ပညာသိငေလန်းလူတော်အတွက်တသိန်း၅တောင်။နောက်ဒေါခင်စန္ဒာဘဲဆောင်အတွက်တသောင်။ဒေါခင်တင့်အာရည်စု၏ဥတင်ဆိုမိသားစုကထိန်တင်ကန်းအတွက်၃တောင်။ဝိသန့်တော်၏ကထိန်တင်ကန်းအတွက်၃တောင်။ဦးမြင့်အောင်တော်တန်တန်ဝင်းစွမ်းပေတာပင်အတွက်တသောင်။သဘူချိုရွှေဆိုင်မှကထိန်အတွက်၃တောင်။ဒေါ်တင်ရီဒေါ်ကြည်မြဘဲဆောင်အတွက်တသောင်။ကိုယ်တော်မင်းမင်းမဆုစုညိုပဲဆုံအတွက်တသောဥပတွင်ဒေါ်သိန်းတင့်မိသားစုကထိန်အတွက်တသောဒေါ်အေးအေးမင်းနိုင်ငံခြားရေးဝန်ကြီးဌာနမှာကထိန်အတွက်တသောမောင်စောစောအောင်ပဲဆုံအတွက်3တောင်ဦးထွန်းရီဒေါ်ကျင်လိုင်းနဲ့ကထိန်ပဲဆုံအတွက်တသောချာနောက်ဘိုးဘွားရိတ်တာရွှေမင်းဝန်ဘိုးဘွားရိတ်တာလူရှင်များဦးဘိုးရီဒေါ်တန်းကြီးစု၍ဦးမြင့်အောင်ဒေါ်တန်တန်ဝင်းမိသားစုဆွမ်းပရိသာပြီးတော့တသောကုတောင်းရင်ဒေါ်တင်တင်မြင့်နဲ့ဆွမ်းပရိသာပင်အတွက်တသောဒေါ်လာဝင်းနဲ့ဆွမ်းပရိသာပင်အတွက်တသောဦးကျော်မြင့်ဒေါ်ကျင်ကြီးနဲ့ဆွမ်းပရိသာပင်အတွက်တသောဆေးပရိသာပင်အတွက်တသောဒေါ်ချိုချိုလိုင်းနဲ့55နှစ်ပြည့်မွေးနေ့အလှူတော်နဲ့ဆွမ်းအလှူတော်အတွက်9တောင်းရောင်နေဦးမိသားစုနဲ့ဘဝရိတ်တာမျက်နှာတုပ်ဘဝမျိုးစုံနဲ့မျက်နှာတုပ်ဘဝနဲ့မုံမျိုးစုံနဲ့တန်ဖိုးငွေ3,500ချမ်းတဘဝရည်တာအတွက်နောက်ဦးမင်းအောင်ဒေါ်ဝဝဟံမိသားစုဆွမ်းပရိသာပင်အတွက်တသိန်းချာမောင်စောစောအောင်ရေမီးအတွက်2,000ချာမောင်မြင့်သူမွေးနေ့အတူတော်ဆွမ်းပရိသာပင်5,000ချာကိုခင်မောင်လိုင်းနဲ့မခင်ချိုလင်းနဲ့ဆေးပရိသာပင်5,000ချာဦးဘိုးအောင်ဒေါ်အောင်ကျွယ်ကျူးနဲ့ဆွမ်းပရိသာပင်1,000ချာဦးမောင်စိန်ဒေါ်ရင်ရွှေပဲစုံအတွက်တသိန်းချာဦးမြင့်နိုင်မိသားစုဆေးပရိသာပင်9,000ချက်ဒေါ်သူဓမ္မစာရီဆေးပရိသာပင်1,000ချက်ဒါရိတ်တာတို့ကတော့အခုချိန်မှာကထင်ရာတိဖြစ်တဲ့တို့ကထင်တင်ကအလှရှင်များခရမေစာရုပ်ကအများကြီးဆိုတော့တရားဟောရမှာလည်းတော့မောမယ်ထင်တယ်ပုံကရိလျာတင်ကအလှပွဲတွေတဲ့ယဟန်မာကြီးဒေါ်လင်းမြင့်မိသားစုများမှာတင်ကတွေ့ဆုံအစုံပေါင်း113စုံအတွေ့တဲ့3သိန်း3,900ချာဟခင်ကြီးဦးမြဝင်းမိခင်ကြီးဒေါ်တီတီနဲ့မောင်လေးမောင်သိန်းတန်တို့အားကြည့်စုပြီးတော့ဦးသိန်းအောင်ဒေါ်အေးအေးမုံမိသားစုမှာသင်္ကန်းတွေ့ဆုံအစုံတရာအတွေ့3သိန်းချာဒါဘုန်းကြီးတို့သင်္ကန်းတစ်စုံကို3,000ချာနှုံးနဲ့လူခံနေအပြင်မှာသွားဝယ်ရင်အနည်းဆုံး9,000 1,000ပေးရမယ်ဒါအားလုံးလှူဒန်းနိုင်အောင်မို့ဘုန်းကြီးတို့3,000ပဲသတ်မှတ်ထားတယ်။တကယ်သင်္ကန်းတစ်စုံသွားဝယ်ရင်အပြင်မှာ3,000နဲ့ရပါမလား မရဘူး။ဒါတောင်မှတချို့ပုဂ္ဂိုလ်တွေကဟာဒီကျောင်းကဈေးချိုတယ်ဟာလေသင်္ကန်းလာဝယ်။သင်္ကန်းလာဝယ်တဲ့3,000နဲ့လာဝယ်နေတယ်ဟာသင်္ကန်းရောင်းတာမဟုတ်ဘူး။တို့ကဒီကျောင်းကဈေးချိုတယ်ဒီမှာလာဝယ်ပြီးတခြားနေရာသွားလှူမယ်ပေါ့ဒီမှာဈေးချိုတယ်ဆိုပြီးတော့တကယ်တော့ဒီမှာကယောဂီအများစုံစုံစီစီလှူနိုင်အောင်မို့မိသားစုတစုဟာတော့ကြာဧကတိလေးတစ်ချဲတည်းသင်းမိုင်လေးတစ်ချဲလှူရင်မစုံစီဘူးဟုတ်တယ်မလားနှစ်ခုနှစ်ထဲဝဲမှာတစုံနှစ်ထဲပေါင်းမှာပါတယ်လေတစုံယောဂီတွေကဘက်ပဲ့ကျင်သလားစုံကျင်သလားစုံကျင်ရင်တယောက်တစုံစီလှူ၅ယောက်ရှိရင်၅စုံ၁၀ယောက်ရှိရင်၁၀စုံဒါမှစုံပါမှာပေါ့
ီမှာယဟန်မာကြီးတို့လင်းမြတ်မိသားစုကဆိုရင်ဒါနှစ်စဉ်နှစ်စဉ်113စုံလူတန်းပါတယ်ဟိုတရားအခုတခါထပ်ပြီးတော့ဒီမှာဥသိမ်းအောင်တော်အေးမုံမိသားစုများကမိဘများမှုမိဘများရည်စူးပြီးတော့သင်္ကန်းအဆုံးတရားအတွက်3သိန်းချံရှင်ရဏသဘူအေးเจ้าမာကြီးတို့တန်တန်းစင်မိသားစုက10စုံအတွက်3000ချံဥဇေယပွင့်အားရည်စူး၍ဒေါ်မမမောင်မိသားစုက10စုံအတွက်3000ချံဒေါ်မမခိုင်3000ချံဥမိုးဥပိုဥဖိုးထွန်းဒေါ်နန်းဒေါ်ခင်နန်းရည်9000ချံဥထွန်းကြီးဒေါ်ဖြူဖြူလွင်3000ချံဥဖိုးကွန်းဒေါ်ခင်နန်းရည်မိသားစု9000ချံမတ်ကြီးကြီးလွင်ဖြာပုံမ10စုံအတွက်3000ချံဥဆုံးမြတ်ဒေါ်ခင်မာထွေသံမောင်ဝင်းမြင်းနဲ့9000ချံဒေါ်တင်အေး9000ချံဥဇော်မင်းမဆုစုညို3000ချံမောင်ထွန်းနိုင်လင်း9000ချံဥပသွင်းဒေါ်သိန်းတင်သာသမီမြေးမြာ1000ချံဥခင်မောင်ဝင်းဒေါ်ရင်အေးတဲ့6000ချံဒေါ်မီရီမိသားစု9000ချံဥချင်းမောင်ဒေါ်အေးမြင့်3000ချံဒေါ်ဥပိပင်ဘရဝါမိသားစု3000ချံဥမောင်မောင်ဒေါ်မာယာသမီးတီတီနိုင်မိသားစု9000ချံဒေါ်အေးအေးမြင့်နိုင်ငံခြားရေးဝန်ကြီးဌာန1000ချံမောင်စွန်းလင်းရောင်3000ချံမောင်ဆိုင်လောင်မိုင်3000ချံဥထွန်းအောင်မိသားစု3000ချံဥစောလှကြီးမိသားစု3000ချံဒေါ်တန်းမြမိသားစု3000ချံဥကုကိုနိုင်မိသားစု3000ချံမကေတိထွန်းမိသားစု3000ချံဒေါ်မြင့်ဒေါ်မြင့်မြန်တန်းမိသားစု3000မိသားစု3000ချံဒေါ်ခင်တို့မိသားစု9000ချံဥဖေအောင်ဒေါ်ခင်ခင်ချင်းမိသားစု1000ချံဒေါ်လှတဲ့မိသားစု6000ချံဝေတန်းဒေါ်အေးရီသားဆူဆူတဲ့3000ချံဒေါ်မေစီမိသားစုလန်တာနှစ်3000ချံဒေါ်ခင်မေကြီး3000ချံဒေါ်ညွန့်ညွန့်အေးတဲ့အတကနှစ်လန်တာ3000ချံဥတန်ရှင်ဒေါ်တန်အေးတဲ့တမိနှွေနှွေတဲ့3000ချံဥမဥမြင့်မောင်ဒေါ်ဝင်းကြီးပလောတဲ့3000ချံဥတန်ဇော်ဒေါ်ဝင်းအိုးပလော3ပလော3000ချံဥမိုးခိုင်ဒေါ်နွယ်နီလိုင်းနဲ့ပလော3000ချံဥဒိတ်ဟင်ဒေါ်ဝင်းဆွေတဲ့3000ချံဥမိုးဟင်3000ချံဥကျော်စိုးဒေါ်တင်စာနိုင်3000ချံဥမောင်မောင်အောင်ဒေါက်တာတင်စာခိုင်3000ချံဥတင်ပုဒေါ်နတ်ဒေါ်ခန္နာနဲ့6000ချံဒေါ်ခင်ခင်သူ3000ချံဒေါ်သိန်းတို့3000ချံမင်းကျော်ဝင်းမတ်တတဝါတဲ့1000ချံဒေါ်ဥမိသားစု6000ချံဒေါ်စိန်မြင့်မိသားစု3000ချံမတ်ဇာဇာမျိုး3000ချံဥမောင်များဒေါ်တန်းတန်းမိသားစု3000ချံဒေါ်ငွေဤမိသားစု3000ချံဒေါ်စောရီမွန်မိသားစု3000ချံဒေါ်တန်နုစိန်မိသားစု5000ချံစာပေါ်မှာရိုက်ပြီးတော့ဟောကတ်တာဆိုတော့နာမည်တွေပါပါနေတော့ဘယ်လိုမှဖတ်မရဘူးဒီမှာဒေါ်ကျင်လလို့ထင်တယ်ဒေါ်ကျင်လမိသားစု3000ချံဥနေမျိုးဝင်ဒေါ်ဆန်းဆန်းမောမိသားစု15000ချံဒေါ်စောညော3000ချံဒေါက်တာဥတန်းဆွေဒေါ်အိမ်စန်းခင်မိသားစု15000ချံဥရွှေကို3000ချံဥတောင်းမြာဒေါ်ခင်တန်းသမီးမစန်းငိမ့်နဲ့6000ချံဥကျော်မြင့်ဒေါ်ကျင်ရင်မိသားစု9000ချက်ဒေါ်တင်ရှိန်းနဲ့ကသာတဲ့3000ချက်ဒေါ်ခေမာသီရိ3000ချက်မောင်သွေး3000မောင်သွေး3000ချက်ဥအောင်နိုင်ညိုဒေါ်ချူချူလိုင်းမိသားစု9000ချက်ဒေါ်မြင့်မြင့်ကြီး9000ချက်ဥကောတန်လ9000ချက်ယဟန်ဒါယကမာကြီးဒေါ်ခင်ဝေ9000ချက်ဒေါ်ကြည်မြင့်နဲ့မောင်နှမများ15000ချက်ဒေါ်နိမလစာရီတဲ့1000ချက်ဒေါ်ဥတ္တမညာနီ1000ချက်ဒေါ်မြင့်စိန်နဲ့9000ချက်ဒေါက်တာသက်ဝင်းနဲ့ဒေါက်တာဒေါ်တင်တင်ဝင်းနဲ့တန်းများတဲ့15000ချက်ဒေါ်မြင့်မြင့်တန်း15000ချက်ဥမင်းဆန်းဒေါ်ကွာကျူသားပညာဆန်းသမီးစုံပွင့်ဝေမိသားစု15000ချက်ကိုရနိုင်ထွန်းမရင်ဝင်းထိုင်မိသားစု9000ချက်နောက်ဥထွန်းလန့်အောင်မိသားစု15000ချက်ဒေါ်ရင်မေမိသားစု9000ချက်ဒေါ်ခင်တန်းကျွဲမိသားစုအဲ9000ချံဒေါ်ချိုနော်စံတဲ့3000ချံနောက်ပြီးတော့ဒေါ်ညွန့်ညွန့်မိသားစု3000ချံကိုတင်ထွန်းအောင်မဝင်းညွန့်နွယ်မိသားစု3000ချံဥသိန်းစိုးဒေါ်တင်မှုမိသားစု9000ချံဒေါ်လှလတ်တန်းသံမောင်စောစောအောင်မိသားစု9000ချံကဲစာရီဝေါ်လိုက်ပြီးရိုက်ထားတာဆိုတော့
ဥယဝင်ဒေါ်နိုင်လိုင်ကြီးမိသားစု 2,900 ချက်နောက်ပြီးတော့ကိုကိုခင်းနဲ့မအေးအေးသွင်းမိသားစု 15,000 ချက်ဒေါ်အောင်ကြီးမိသားစု 11,000 ချက်ဒေါ်မြင့်ရွှေမိသားစု 6,000 ချက်နောက်ပြီးတော့ဒေါ်နှင်းအေးခိုင်မိသားစု 9,000 ချက်ဥထွန်းအောင်နိုင်နဲ့ဒေါ်မတန်နူးနဲ့ 6,000 ချက်တော်တော်မိုးသက်ခန့်စဉ် 6,000 ချက်မရင်မဲဆန်းမောင်ထွန်းနိုင်နဲ့ 6,000 ချက်ဥဆန်အေးဒေါ်ထွေးရီနဲ့ 9,000 ချက်ဒေါ်တန်တန်းမိသားစု 6,000 ချက်ဝီကိုရဲနိုင်ကိုရဲနို့မတ်တီရီဆွေနဲ့ 6,000 ချက်ဥသက်ဝေးဒေါ်ချူချူဆန်းနဲ့ 15,000 ချက်ဥထွန်းထွန်းလွင်နဲ့ဒေါ်သွဲသွဲအေးမွန်နဲ့ 15,000 ချက်ဥမောင်စိန်ဒေါ်ရင်ရွှေမိသားစု 6,000 ချက်ဒေါ်နတ်ကြီးမိသားစု 9,000 ချက်မောင်စစ်အောင်နိုင် 9,000 ချက်ဥဇော်မိုးဒေါ်ခင်ခင်နဲ့ 9,000 ချက်ဒေါ်ဖွားသိန်းနဲ့ 9,000 ချက်နောက်ဒေါ်ကျင်ရင်မိသားစု 9,000 ချက်ဥဝင်ထေဒေါ်လတ်လတ်ဝင်မိသားစု 9,000 ချက်ဒေါ်ရင်ရင်ရွှေမိသားစု 3,000 ချက်ဒေါ်မတ်ယူမိသားစု 12,000 ချက်ဥဝင်ဟုတ်တဲ့ဒေါ်ခက်တင်နဲ့ 9,000 ချက်ဒေါ်အေးသိန်းနဲ့ 9,000 ချက်နောက်ဒေါ်အေးသိန်း 9,000 ချက်ဒေါ်ရင်ရင်စောတဲ့ 9,000 ချက်ဥအောင်ခင်ကြည်စု၍ဒေါ်ခင်စိန်နဲ့သားဥထေးလွင်နဲ့ 2,000 ချက်ဦးမြင့်သိန်းကြည်စု၍ဒေါ်ရင်မေကြီး 9,000 ချံဒေါ်တင်တင်ထင်းမိသားစု 10,000 ချံနောက်ပြီးတော့ဒေါ်ကြည်ကျင်မြင့်မိသားစု 6,000 ချံဒေါ်ရင်မြင့်မိသားစု 6,000 ချံနောက်ပြီးတော့ဦးအောင်လတ်ဒေါ်အေးလွင်ဒေါ်တန်းရီမောင်အောင်အောင်ဒေါ်စန်းမေ 9,000 ချံဒေါ်ဥယင်ထွေးတော်ခင်စန်းချစ် 1,000 ချံဒေါ်ချင်အောင်ဒေါ်ရှုဟုံဒေါ်ရှုဝေ 9,000 ချံဟွေးချိုင်ဒေါ်ခင်ဥအောင်မိသားစု 9,000 ချံဥဝင်ကိုဒေါ်လင်းလင်းထွန်းမိသားစု 9,000 ချံဒေါ်ခင်တင့်အားရည်စု၍တဲ့ဥတင်စုမိသားစု 3,000 ချံဥထေးအောင်ဒေါ်ခင်လန့်မော်မိသားစု 9,000 ချံဒေါ်ခင်မြတ်ကြီးရဲ့မိသားစုဒေါ်ခင်မြတ်ကြီးမိသားစု 6,000 ကျပ်ဥဝင်ကျိုင်းဒေါ်ခင်တန်ဝင်းနဲ့ 1,000 ကျပ်ဒေါ်တင်ညွန့်မိသားစု 9,000 ကျပ်ဦးကျော်စိုးမိသားစု 6,000 ကျပ်ဒေါ်စောနိုင်မိသားစု 13,000 ကျပ်ဦးပကျိုင်းမိသားစု 12,000 ကျပ်ဒေါ်မြင့်မြင့်နိုင်မိသားစု 2,000 ကျပ်ဦးဘိုထွေဒေါ်တန်တန်းဦးမိသားစု 6,000 ကျပ်ဥတည်ဥဒေါ်လမြင့်မိသားစု 6,000 ကျန်းဟောသာဝတိအများကြီးများနဲ့ဖတ်လိုက်တာဟင်ဘယ်လိုဖတ်တယ်လို့ထင်လဲကြော်ဖတ်သွားတာအဲ့ဒါအကုန်လုံးမဖတ်နိုင်တော့ဘူးဗျာ3,000 နေအကုန်ဖတ်နေရရင်ဒီသာဝတိပြီးမှာမဟုတ်တော့ဟုတ်တယ်မဟုတ်လားအဲ့ဒါကြော်ဖတ်လိုက်တယ်နောက်တစ်ခါဖတ်ခံရင်အဲ့ဒီလိုရေးထားလိုက်ကဲဥနေမျိုးဝင်တဲ့ဒေါ်ဆန်းဆန်းမော်မိသားစုတဲ့ဆွမ်းဆန်တဲ့အိတ်စီ၅ဘိတ်သားတဲ့လာစဉ်လာစဉ်လူရမ်းမှသည်တဲ့ရိတ်တာကိုလာစဉ်ဆွမ်းဆန်တော်တည်းစီငါဘိတ်တာဥနေမျိုးဝင်တော်ဆန်းဆန်းပေါ်မှာလှူဒန်းပါတယ်ကိုကိုခင်နဲ့မအေးအေးသွင်မိသားစုမှာဆွမ်းဆန်နဲ့စီတဘုံလှူဒန်းပါတယ်ကိုတင်အောင်မယင်မင်းမြင့်မိသားစုမှာလာစဉ်ဆွမ်းဆန်တော်ငါအေးလှူဒန်းပါတယ်ဒေါ်မြင့်မြင့်တန်းမှာကြာစံ24ဘိတ်တာလာစဉ်လှူဒန်းပါတယ်မစ္စတာကေမွန်ဆဲမွန်ရည်စု၍ဇနီးတော်ဆန်းဆန်းຫນွေမှာဆွမ်းဆန်တော်တဲ့ဤ5ဘိတ်တာလာစဉ်လူတန်းပါလေတဲ့ကိုနိုင်မိုးတဲ့မနန်းယူအောင်ဝင်းမိသားစုမှာဆွမ်းဆန်တဲ့ဤ5ဘိတ်တာလာစဉ်လူတန်းပါလေဦးသိန်းတန်ဒေါ်ခင်မဤဆွမ်းဆန်တော်တဲ့လူတန်းပါလေနောက်အထုတ်ဆေယောဂီတဲ့ဒေါ်ခင်သိန်းနဲ့ရေမိအတွက် 9,000 ဦးခင်မောင်သွဲရေမိအတွက် 9,000 ဆရာတော်ဖျားရဲ့မွေးနေ့ထိမ့်မှာဘာလို့ရတာလဲစီမီအလှူတော်တဲ့ရွှေပြည်ညွတ်ပွဲရုံမိသားစုနဲ့မကြီးတဲ့မောင်နှမတစုမှရေမီအလှူတော်အတွက် 9,000 ကျန်တဲ့နောက်ပြီးတော့ဒေါ်ခင်တန်းအာရည်စု၍ဒေါ်ဝီစိတ်တညာနေရေမီအတွက် 1,000 ကျန်ဥထွန်းကြီးဒေါ်ဖြူဖြူလွင်တဲ့မိသားစုမှရေမီအတွက် 2,000 ကျန်ယနေ့အေးအေးလှူဒန်းတဲ့ကုသိုလ်ရှင်ကတော့
ဒေါညာနစာရီတကုံတောင်မှဖြစ်ပါတယ်ကဲအဲ့ဒီကုသိုလ်စုစုတွေကိုအားလုံးမိဖမှစပြီးတော့ဝိနည်းများကိုမျှတမ်းပေးဝေကြရအောင်ယနေ့ယခုဆိုကြ